လောက်ယူอ่ะเอออารมณ์เว้ยเนี่ยเนาะดีไลน์นี่จ่าซะแล้วต้อมมาเลยเปียเนาะเอาไอ้ที่ชิโดดาจิอําบลาไว้อําบลาเปียวไว้เลยละอ๋อละอ๋อไงเนี่ยอ๋อล่ะกูอะกูตะมัดตัดว่าล่ะหมอกูต้องดอกฮะล่ะโอเคโอเคเอาเนี่ยโหยซอรี่ป่ะเปียไลน์นี่จ่าว่าแล้วต้อมมาเลยเนาะกูมาละอ๋อป่ะเนาะก็คือต้องเฉยวันนั้นสิสุพอว่าสิสุครูไม่ไล่นะไม่ไล่อีซิเบ้อีซิเบ้อีซิเบ้โอเคฮัลโหลสวัสดีครับทุกคนอินเตอร์เนชั่นแนลดิสรอนดาวเปลี่ยนเปลี่ยนเลยก็จูโซไล่ไปเลยเนาะเอ๊ะแต่บลูซาเป็ดป่ะเนาะโอเคละออไปเปียเนาะเอาเนี่ยเอาเนี่ยที่ก็เนี่ยแล้วก็ไม่จะเป็นในเยอะนี่นะเต้นอะไรเงี้ยได้นะคุณโดนโดนช่วยไปได้ดีก็ตามตามมาเนี่ยที่ไหนวะကဲကိုစည်းကွားတလုံးချပေးပြီကဘလူးမနေနိုင်ကိုစည်းကွားကောင်းပါနဲ့လက်အောပဲဗျာနော်ဆက်ပြောရမယ်လက်အောပါပဲနော်လိုက်ကကြာသွားတာဗျာစောနာအမကျော်ညီလေးအိုက်တော်ကြီးတသားကြီးလိုက်လွှင့်ရင်အမနှိမ့်မိသွားတယ်ဟလိုညီအေးရအကိုဒီပြူလိုက်ပြီလေအမเออกองๆฮะล่ะโอเคเออโอเคแกโคดีกว่ากองซ้าไปป่ะเนี่ยเนาะอ๋อมาดิละอ้อไปเนี่ยเนาะมาป่ะเลยเนาะกว่าชิ้นมาแกไล่ให้ชิ้นนี้เนี่ยกุญีไปจ้ะหอบพอสิเออจนตีปุ๊บไล่ไปเลยพอสิไอ้มาช่องล่ะมึงအာမဟုတ်ဘူးဆိုတော့အမသသာကြီးနှိမ့်မိသွားတာလိုင်းကျသွားတာပေါ့ကြီးကျွန်တော်လင်းချလိုက်မယ်ဟုတ်ဟုတ်ဟောင်းပါတယ်နော်ကျွန်တော်မက်ကလက်ရှိပါပါဘာအော်ပဲပြန်တော့ကျွန်တော်လက်အော်ပဲကျွန်တော်လည်းအကောင်းလို့တိုက်ရှိပေးအောင်ကုန်မယ်အလုံးညီလေးဘုနာဘကလားအေးထဲလိုက်မတလီရပြီနော်အေးကတ်ကြီးလမ်းလာပြီကွာထိုင်ထိုင်ညီလေးထိုင်ဟိုကဒီကျော်ပါတေးကြတော့ลงท่ามันไปแล้วเจ็ดอ่ะมาอีอ่ะกองๆญาไลน์พ่นท่าละไอ้หัวไลท์ช่วยมาละเอาป่ะอลินติมาอ๋อโกบเกเอ้ยเปลี่ยนจิไปมั้ยญีเนาะจนชิดสวรแล้วไอ้ตัวอ๋อมาม้าเน่มิตัวแล้วป่ะเนาะต้มมวยต้มมวยมาปวยอลินติไปบ่มั้ยเด้กะนอกปวยอ่ะเนาะอ่องๆปวยป่ะเนาะจนမိအောင်ရဲ့ပွဲပါနော်နောက်ပွဲရတော့နွဲ့နွဲ့နောင်နောင်နွဲ့နွဲ့နောင်နောင်မမအောင်ရဲ့နောက်ပွဲရတော့တသားကြီးနဲ့ပါနော်ကဲအမှတ်ကတော့ဆက်ပြောရမယ့်လက်အောပဲဗျာနော်နိုင်ရင်ရှင်လေးနဲ့ကူညီပေးကြပါအောင်ဗျာနော်လိုက်ကလေးကကျွန်တော်ညီလေးဟိုမှာနှိမ့်မိသွားလို့ပါတောင်းပန်ပါတယ်နော်ကြည့်တယ်ညီကိုကိုရာပြီးကောင်းကောင်းမတင်လိုက်ပြီးဝနကောင်းပါတယ်လက်အောပဲဗျာနော်ဆက်ပြောရမယ်လက်အောပါပဲနော်ကဲကြီးတို့ဆင်းပြေးသွားရလားမသိဗျာကျွန်တော်အလင်းလေးတော့အကုန်လုံးတင်ထားပါတယ်နော်အလင်းတင်ထားပါတယ်ဘောဒီကမှကျွန်တော်စကိုင်းစကိုင်းနဲ့ share ထားတယ်နော်ဘောဒီလမ်းမုံလေးเดี๋ยวอีกว่า60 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 60
အဲ့ဒီပွဲမရောက်သေးလို့ပါနော်တသားကြီးပွဲမရောက်သေးလို့ပါဗျာနော်ကဲ1လက်ပါကဲကျွန်တော်တို့18 9000နဲ့ဗျာကောင်းကောင်းဘက်ကနော်ကျွန်တော်တို့ကြီးကတော့ပြိတ္တတွေမြင်နေတိုင်းပဲဗျာဈေးကစားသလိုကြီးကစားလဲမှုတယ်ဒီပွဲကတော့တော်တော်လေးကိုများခဲ့ပါတယ်နော်ရှယ်ပေးထားတယ်နော်တဲ့ကိုပကင်းကြီးဟုတ်ကဲ့ကျေးဇူးပါကိုစုံမင်းကြီးနော်ကျေနပ်တယ်တဲ့စိုးကြီးနိုင်သွားပြီကွာတဲ့ဟာကရင်လေးဟိုလိုဆိုနိုင်အောင်ပါပဲယူမဲ့လူမရှိလို့ကောင်းကောင်းရှိကိုဖြုတ်လိုက်ပြီကကြီးမနေနာနဲ့ကိုစည်းခွက်ကွေးပြန်ပြီဗျာကဲကိုစည်းခွက်ကြီးကတော့ဝေးသွားပြန်တဲ့အတွက်ကျွန်တော်တို့အမှတ်ကတော့2တန်းမှာတွဲတန်းမှာစည်းခွက်နေရာမှာတဲ့ကိုအောင်ဆိုရင်တော့မှရမယ်ဟုတ်ကဲ့ပါစိုးကြီးလည်းနိုင်တယ်လို့ဝဏလည်းနိုင်မှာပါတယ်ဟာဟုတ်ကဲ့ပါဗျာနော်ပွဲရတော့တကယ်ကိုကြည့်လို့ကောင်းသွားခဲ့ပြီဗျာနော်ဟုတ်ရောက်တာဟုတ်ဟုတ်ကဲ့ပွဲလို့ရောက်တာမှမသေးကြပါဘူးဗျာနော်ပါစားဟုတ်ကဲ့ဆိုတော့ဘာမှမပြောဘာမှမပြောအေးဆေးပဲကဲမှတ်ကတော့2လက်ပါအေးဆေးပဲအေးဆေးပဲကောင်းနေမလို့ပြန်ထားလိုက်လိုင်းကောင်းနေရဲ့ကောင်းတယ်ကဘာလို့ပါမှာဆိုကြီးတော့3သိန်းခွဲရသွားပြီတဲ့ဟုတ်ကဲ့ပါသူတရည်နော်ကျေးဇူးပါညီလေးနော်အဲညီလေးမဲဖို့လည်းကတော့ပါတယ်ဒလန်တော်ဆိုးနေတယ်မဲဖို့လည်းကပလူမာနေနာပြီကိုစည်းခွက်ကောင်းလိုက်တယ်ဗျာနော်ကျွန်တော်တို့ပြောင်းပြတယ်ဗျာနည်းနည်းပေါ့လာရရပုတ်ဆင်းမစားဆိုကြီးတော့ထောက်လက်သီးနဲ့ပဲချသွားခဲ့ပြီတဲ့ဟုတ်ကဲ့ပါနော်ကျော်ရွှေမြန်မာတွေနော်ဒါအောင်မြင်မှုဂုံတွေစောင့်နေနိုင်တာတော့ကျွန်တော်တို့လည်းဂုံယူပါတယ်ဗျာနော်ဒါလောလောဆယ်ကျွန်တော်တို့ကကျွန်တော်တို့ရဲ့ဝါသနာအရင်ကံအရင်အမြင့်ဖြစ်တဲ့ဒါရေတောင့်မြင့်ဖြစ်တဲ့ကျွန်တော်တို့ချင်းလောကတိုင်းဝိုင်းကြီးထဲမှာရောက်နေလို့နော်ဆိုလင်းဦးကိုအာမပေးနိုင်ပေမဲ့ဒါနှလုံးသားထဲကနေအားပေးနေပါတယ်မရိုင်းလိုက်ကြမိမမသိနေဟယ်လိုတဲလေးအကဖားရဖားတွေပါဟုတ်တယ်လို့အားပြောရအောင်တာကန်ရအောင်လာတော့ကျွန်တော်ဖြတ်ထူရဲမှာတာရင်လာလိုက်ကက်ကြီး15မိုက်နိုင်တာပါတဲ့အတင်းထားပါတယ်ဟုတ်ကဲ့ဟုတ်ပြီနော်ဆိုကြီးတဲ့အားလုံးပေါင်းရင်ဟုတ်ကဲ့ပါများများရပါစေနော်ကိုရံကုံအလူရေဆက်လက်နဲ့မကွာပဲတဲ့အာပွဲမပြီးသေးပါဘူးပြန်နော်ဒီပွဲတဲ့မမဘကင်တဲ့ဘာနဲ့ထိုးမလဲတဲ့ကြည့်ရမယ်တဲ့တော်ဆိုးနေချုပ်ထိုးလိုက်ပြီဗျာကောင်းကောင်းကောင်းလိုက်တာကပလူဗျာနော်ကောင်းကောင်းရဲ့ပါဝါထိုးမလို့လို့ ਨੇ ဒါရှေ့ဖြုတ်ချင်းချုပ်ကိုထိုးလိုက်တဲ့နေရာမှာတော့ကပလူအကောင်းဆုံးခြေဂုံနဲ့ကျွန်တော်တို့ဖမ်းပြီးတော့ဒါခြေဝင်နဲ့ပြန်တင်လိုက်တဲ့လုံကိုကျွန်တော်တို့ဒါကိုစည်းခွက်ကြီးကလည်းအကောင်းမင်းဆုံးဒါပြန်တန်းသွားခဲ့တာပဲဖြစ်ပါတယ်ဗျာနော်ကဲချုပ်လေးကတော့ခန္ဓာကိုယ်မှာအယုတ်ရဲတဲ့ချုပ်လေးကတော့ဒါမန်းမှုတ်ကုန်ပြီဗျာနော်ကျွန်တော်တို့ကဲအမှုတ်မတက်တော့တရုတ်ပြတ်သွားပြန်ပြီဗျာကဲချုပ်လေးပဲဖြစ်ပါနဲ့ကဲကကြီးစားပစ်ပါကောင်းကောင်းဖန်ပါတယ်ဟုတ်ကဲ့ပါတို့ကျွန်တော်ကိုအိုက်တော်တွေကိုဒါလွတ်လပ်စွာအားပေးလို့ရပါတယ်တစ်ဖက်ကစားသမားကိုဆဲဆူခြင်းမပြုတ်ရင်ရပါပြီဗျာနော်ဝနာဟာကောင်းလိုက်တာဗျာဝနာနော်ဟာဖြူခွေးရေအဝေးကိုသွားအော်လို့ဖြူခွေးရေကဲကောင်းကောင်းတော့ပါဝါထိုးမလားချုပ်ထိုးမလားစောင့်ကြည့်ရမယ်ဗျာနော်ဆိုတော့ဘယ်ချရမှာဟုတ်ပါလေဗျာနော်ချုပ်လေးကတအားမှုတ်တန်တော့လေဒါတော့သူ့ရဲ့မေဂျာမှုလို့ပါနော်နားလည်ပေးပါကဲကိုစည်းကွက်တလုံးထုတ်ပေးလိုက်ပြီကက်ကြီးမျောတင်ပေးတာတဲ့ဟောင်းပါလေဗျာဝနာပြေးလန်းကိုပြေးစောင့်ပေးမယ်နော်ကိုစည်းကွက်ရဲ့တက်ချင်းကအိမ်မတမမြန်ဆန်ခဲ့တဲ့အတွက်ကျွန်တော်တို့ဒါဖမ်းမမိခဲ့ဘူးဗျာနော်ကိုမုံကြီးမင်္ဂလာပါလို့ဆိုကြီးနိုင်သွားပြီကိုကြီးရေဟုတ်ကဲ့ပါနော်ကျွန်တော်လည်းတော်ရွှေမြမာတွေနဲ့ထက်တူထက်မြဝမ်းသာပီတိဖြစ်ရပါလေ။တော်မြမာဟုတ်လား။တော်ဆူနေ။ထိုးထားပြီ။ကောင်းကောင်းဒူးနဲ့ဆဲခွင်နဲ့တင်နေ။ဟာမိသွားပြီကပလူ။ကိုစည်းကွက်ပြန်မိထားတဲ့ဝနာ။ဟာတကယ်ကိုကြည့်ကောင်းတဲ့ပွဲပါဗျာ။အိုးရက်ဆက်တယ်ဗျာ။ကဲကျွန်တော်ကတော့ပြိတ္တကြီးကတော့မသိဘူးဗျကျွန်တော်ကတော့ချက်သိမ်းမိုးသိမ်းမှာထသွားတယ်ဗျဒီတလုံးကတော့တကယ်ပါနော်ကျွန်တော်တို့ဟာရစ်ဆက်ပါတယ်ကွာနော်ကောင်းကောင်းပါဗျာ
ဒီတက်ချင်းတွေကိုမိဖို့ဆိုတော့ကောင်းကင်ဘုရားအတဇင်းနဲ့ကျွန်တော်မြေကြီးဘုရားကျွန်တော်တို့ဒါအောင်အောင်ရဲ့တင်ပါဘုရားကြားဖို့ဆိုတော့မလွယ်အောင်เนาะဒါအောင်ကကျွန်တော်တို့ချင်းကိုမိအောင်ဖမ်းသွားတာတော့တကယ်ကောင်းပါတယ်ဗျာเนาะအမှတ်ကကျွန်တော်တို့တွဲတန်းပါဗျာเนาะကောင်းလုံးနဲ့ကွာဟုတ်တယ်လေဝဲကြီးညီလေးမလာဘူးလားလေဝဲကြီးဒီကွက်ရေးတဲ့ချင်းမနိုင်ရင်တော့ဝမ်ချမ်ပီယံရှစ်ကိုသွားထိုးကွာဟုတ်ကဲ့ပါဝနာတကယ်ကောင်းတယ်ကွာကောင်းပါလေဗျကကြီးကလေးတော်တော်လေးကိုကောင်းနေတာဟုတ်တယ်ဗျဒီလုံးကတော့ကျွန်တော်တို့ဒီမှာမှန်နေရတာပြိဋ္ဌတ်တွေပါတော့ဒါလက်ခံသွားတဲ့အလုံးပဲဖြစ်ပါတယ်နှစ်ဖက်ကစားသမားတွေစေတာတွေကကြောက်စရာအစေထောက်မှာဇေတောက်နေတယ်လို့ပဲဗျမသိရင်ကျွန်တော်တို့ကိုပကင်ရဲ့သင်တန်းကနေဆင်းလာကြတယ်လို့ပဲဗျနော်ကိုယ်အနေကတော့အားသွင်းဖို့လားယူလေးယူလေးခတ်ပါအောင်ခတ်ပါအောင်ဟုတ်တယ်ဗျနှစ်လက်ပါနော်သူတပြောလို့ပါပဲနော်ဆိုအောင်မင်းနဲ့တော့ကဲကဘလူးစာပေးကတော့ပုတ်ချင်းတစ်လုံးဝနာဒီမှာပေါက်သွားခဲ့တယ်1 2ပါ1 2ပါနော်ကျွန်တော်ချင်းခတ်ရင်လည်းထိုးပွဲဖြစ်ရင်တိတ်ကောင်းပါပဲတဲ့မင်းထိုးခိုင်းရမှာလို့ဒီဝါတော့โซจีနိုင်မီလေးတဲ့ဟုတ်ကဲ့ပါတော့เนาะအဲ့ဒါကြောင့်ကွင်းဟိုဘတောင်းကနေလိုက်ကလိုက်တဲ့အောင်အားပေးနေပါတယ်လေဝဲရောက်လာလားဟုတ်လားညီလေးလေဝဲရောက်နေတာလားလို့1 2တပွဲကိုမပြီးသေးတယ်လားကိုတဲ့ဟုတ်တယ်ဗျာเนาะကျွန်တော်တို့တော်တော်လေးကိုဒါပွဲကကြည့်ကောင်းတဲ့အတွက်တော်တော်နဲ့ပွဲမပြီးဟာကောင်းပါတယ်ဗျာအာကြီးနဲ့ညီလေးနဲ့ကစွန်ရွက်လည်းမျိုးတုံတော့မယ်တော့ဟုတ်တယ်လို့ဘောစီရေနော်အာရေးကတ်ကျဲမြားအေးပုံမှန်ပုံမှန်ကိုရောင်ကုန်ရဲ့လူတွေတဲ့အာပီးရဂျိုမနဲ့ဘူးဗျာဟုတ်ကဲ့ပါနော်အာပီးလိုက်ပါပြင်းဟူးစားဆိုတဲ့ပြင်းတပြင်းအဲ့လိုလေးဟူးစားဆိုကြီးကပြီးသွားပြီတဲ့နဲ့ကျွန်တော်ဆိုကြီးကပြီးသွားပြီတဲ့ဒီဟာဟုတ်မပြီးဘူးဟုတ်တယ်မဲလို့မမြင်တာလားမမဲပါဘူးလို့ကိုညီလေးကချောပြီးသားပါလေဝဲရဲ့အပွဲကုန်ပြီးသွားပြီနောက်တစ်ပွဲသက်ကုန်မှာဒီဘက်ရသေးလဲညီအကိုကြီးကျွန်တော်ကတော့မစွဲသေးခြင်းတော့ဗျရင်ခုန်စိမ့်လို့ရွာတာနဲ့ဒီတိုင်းမကြည့်သေးခြင်းနဲ့နော်အမှတ်တရကျွန်တော်တို့ဒါတော်တော်ကိုနီးကပ်နေပြီဖြစ်လို့ပါနော်ကောင်းကောင်းနောက်ပြန်တင်ပေးလိုက်ပြီဝနာဟာဟုတ်ရတာကွာအဲ့ဒါကြီးကတော့ပါလာနော်အင်းအဲ့ချင်းကြီးကဟိုကြီးပေါင်တဆုံးဝင်မှာလှန်ထောက်ပါဟုတ်ကဲ့ပါဗျာနော်ကြောက်စရာနော်ရှိတာဟောရှိတာကိုပကင်ငငယ်တော့အတိုင်းပဲဗျဝနာကလည်းဒီဘက်မှာပေါင်တဆုံးကိုလိုက်နင်းသွားတာနော်ကျွန်တော်တို့ဘလို့လိုက်နေတော့လေဝါတာပေါ့တော်ဆိုးနေပြီအဒီဘက်ခရိုင်လိုက်လွင်တော့ကောင်းကောင်းနဲ့စချုပ်ပိတ်လာဒီဘက်ခရိုင်လိုက်လွင်တော့မဟုတ်လေကြည့်ပြီးသားဟာလိုက်မသိကြည့်နိုင်ပါသေးကွာတဲ့ဝနာဒီဘွဲနိုင်ရင်တော့ဝမ်းမှာစချုပ်ပြီးတယ်ဟုတ်ကဲ့စာကတော့ချုပ်လို့ရပါတယ်နော်ကျွန်တော်ကကြည့်မတင်လိုက်ပြီဟာမိသွားပြီကောင်းကောင်းဝနာဟိုကောင်းလိုက်တာဗျာရက်ဆက်တဲ့ပြက်ကလေးကဲဟိုဘက်ကတော့ကိုဗိုလ်ကြီးရဲ့ဒစိမ့်တော့ဟူးစားနေထုတ်ကုန်ပြီနော်ကျွန်တော်တို့နံပါတ်ရောကြည့်ရအောင်ဟမ်ဘာထန်တော့ပေါ့တက်တာပြည့်အေးအဲ့တော့တက်သွားအဲ့တော့တော့ကျွန်တော်တော့၃လေးကလာတွေ့တော့ပေါ့ရုပ်ပေါ့ဒီကဂျီနာတက်လို့မရဘူးလားဘက်တကားဖွင့်လာတယ်ပလိတ်ပေါ့ပလိတ်ပေါ့နေပဲတက်ပါပလိကေဘောရီကဲအမကတော့ဟုတ်ဝမ်းပါဗျာနော်ကျင်ကဲဆယ်ချင်းနေဟုတ်ပါမလားလဲဟုတ်တယ်လို့ညီလေးလေဝဲရေနော်ဆယ်ချင်းနေတော့ညီလေးအတိုင်းပဲနော်အစဲထောက်စဲတောက်နေသလိုပဲဗျအုပ်ဖို့ဝနာကွာဟုတ်ကဲ့ပါနော်လောလောဆယ်တော့ဝနာကတော့ဘန်ကောက်ရောက်နေတဲ့အတွက်အုပ်မဖုတ်သေးပါဘူးဗျကဘလူမာနေလိုက်ပြီကိုစည်းကွာအိုဟိုးဘုခါဒီကလေးပဲဗျာနော်ကဲဝမ်းဟုတ်မှာကျွန်တော်တို့ရမ်းတုပ်လို့တော့မရတော့ဘူးဗျအမတ်တရမိုးတဲ့ရေထဲမှာဆိုတော့နော်မကောင်းပါဗျာမိုးတွေကအုတ်တော့လိုင်းတွေကတိတ်မကောင်းအဲ့လိုဖြစ်နေရမှာကဲအောင်အောင်ပြောတဲ့အတိုင်းပါပဲဗျာနော်မမနွဲ့ပြောသလိုပါပဲမိအောင်ပြောတဲ့အတိုင်းပါပဲဗျာကကြည့်ဖိုက်ကျင်းပါဟုတ်ကဲ့ပါဗျာနော်ကကြည့်နာရီလေးနေတယ်ဝနာဖိုက်တိုးသွားပြီဗျာသူဟုတ်ပါကဲတကယ်ပါနော်ဒီပါတိုက်မယ်ဒီကွာကခလေးလေးပါဗျာဟုတ်ကဲ့ကောင်းကောင်းဒုံဒုံဒုံနဲ့ဟုတ်ကဲ့ပါနှစ်ပွဲကုန်ပြီပါဒီကွာကတော့မှာဟူးသားဖားရိုက်ပြီလားနှစ်ပွဲပြီပါပြီအားနှစ်ပွဲမှာဆက်ကုန်ပါဟူးသား
တခွင်းလုံးကိုပကင်းတော့ဘယ်သူမှမကောင်းပါဘူးလေကိုမွန်ကြီးအားကြီးနေတော့ချစ်ကိုကြီးရဲ့နော်အိုက်တော်ကြီးနောက်ပြီတော့တူတာနဲ့ကကြီးတရားမှာတူတာနဲ့ကကြီးဆိုရင်တော့ over ကမဆော့တော့ဘူးဗျာနော်ကောင်းကောင်းမာနေလိုက်ပြီးဝနာကောင်းလိုက်တဲ့တက်ချင်းနေဗျာနော်အမကဟုတ်တူဘွားကနဲ့စိုးကြီးပွဲတဲပေးပါလေအေးလို့ခလင်းရေတော့စိုးနေပြီနော်လိုင်းရတော့ကျွန်တော်ညီလေးအောင်အောင်လို့ပဲမကောင်းဘူးဗျာเนาะကျွန်တော်တို့ကိုပကင်ငယ်သားလည်းမဆေးပဲဖြစ်လာတယ်တော်ဆိုးနေမပါပဲကွာမင်းဟုတ်လားပါတယ်ကိုပကင်မတရားမလို့ဟုတ်လားကျွန်တော်ကောင်းမတကူကြီးလည်းကိုပကင်ငယ်ကခွေဥတလုံးနေတဲ့တကယ်ပြောတာအဲ့ဒါဟုတ်ပါတယ်ကျွန်တော်ငငယ်နှာအပူလေးပါခုတော့နည်းနည်းကွဲနေပါတယ်နှခေါင်းကเนาะကျွန်တော်တို့ချင်းလုံးမှန်တာတို့ပါကောင်းပါတယ်ကိုစီခွန်းကဲအမှတ်ကတော့တူးဟုတ်ပါကိုပကင်တော်ကြီးကိုကြားလို့လိုက်ပဲအားပေးနေတာတဲ့တော်ဆိုးနေပြီလို့လီဝဲကောင်းကောင်းချုပ်ပိတ်လာကွီးတဲ့မပိတ်ပါဘူးဗျာနော်ဝနာဘက်ကိုထိုးပါကက်ကြီးရဲ့တဲ့ဟုတ်ကဲ့ပါလို့ပြောပြလိုက်ပါပြီနော်ဒီများအောင်ရင်စိတ်ဆိုးတယ်လို့တဲ့အမေကတော့နေပါလေကက်ကြီးတို့ရှုံးမှာပါဟုတ်ကဲ့ပါတဲ့အားကြီးနေနော်မျက်လုံးမပါလို့လားညီကွင်းထဲမှာလူတွေညီနော်အမေကတော့တရားရဝန်ဝင်ကိုပကင်းမင်္ဂလာပါဗျာဟုတ်ကဲ့ပါနော်ယူစင်းနိုင်လားစီလားမှားထားတဲ့ကြာသေးရောက်နေပြီနော်တဲ့အာတော်ဆိုးနေပြီဟုတ်ပါဟုတ်ရေမျောကန်းနေဟုတ်တယ်လေကားလည်းမင်္ဂလာဟုတ်ပါတယ်နော်ဘယ်မှာချုပ်ကြည့်နော်ဝိုင်းချုပ်ပြီးတော့ကဲကဘလူးစားဖိတ်ကတော့ကျွန်တော်တို့တေချာကိုချောင်းမြောင်းပြီးတော့ခိုးနေတယ်ဗျာနော်ဝနာသူကိုယ်တိုင်တင်လာပြီးနင်းနေကောင်းလို့နေဗျာတကယ်ပါအဲ့ဒီလုံးကတော့ဟုတ်တူပါเนาะကျွန်တော်တို့ထိပါတယ်ထိပါတယ်ဟုတ်တယ်ထိပါတယ်ထိပါတယ်အေးပါပြူအကောင်ပါစားဆောင်တာပါအကောင်ဝင်းရောခဏဘာကရရင်ဆယ်ရှစ်နှစ်လေးယူမယ်တဲ့မယူပါနဲ့တော့ကိုတို့ရေเนาะအမတ်ကတကယ်ဂိမ်းမတ်လဲရောက်နေဆိုတော့ကျွန်တော်လည်းလုပ်ပေးရတာအစင်မပြေဘူးဗျာเนาะဘေးကြီးလေးတွေကျွန်တော်နားမယ်ဗျအပွဲကဘာလို့ဆိုတော့တော်တော်ကောင်းနေဆိုတော့ဘယ်သူမှလည်းဟိုမှာဖြစ်တော့เนาะကျွန်တော်ပွဲပြီးတော့မယ်5မိနစ်လို့ကဲမတင်လိုက်ပြီကိုစည်းကွာကဲဝနာမိသွားပြီမတင်လိုက်ပြီကောင်းလိုက်တာဗျာဆယ်ချင်းနေတက်တယ်ဗျာเนาะ point 2ပါကကြီးအဲ့ဒီ line မဲ့ထိုးတယ်ဟုတ်ကဲ့ပါကိုပကင်အာဖိုက်ดิဟုတ်ကဲ့ပါကကြီးရေကကြီးရင်အားကကြီးအားပေးနေမှာဟုတ်ကဲ့ပါဗျမိမကိုဖတ်ပြီးတော့အားပေးနေပါတယ်တဲ့အဲ့မှန်နေမုန်းတယ်တော့နော်ကိုတို့ပဲဖတ်စရာရှိကျွန်တော်ကဖတ်ဖို့ဆိုတော့ငါပြောပဲသွားခုံမှရမယ်ဖတ်ချင်ရင်တော့လေကျွန်တော်တို့တော့ဖတ်ချင်ရင်တော့ဖတ်ရချင်ရင်ကတော့ကျွန်တော်တို့မုန်းဖတ်ထုတ်စာမှရမယ်ဗျကိုပကင်တောင်းနေတယ်အော်အသာလောက်ပါဟုတ်တယ်ဗျစောနာပွဲပဲမပြီးသေးတယ်ပါနော်စိုးလင်းဦးပွဲစိုးဦးပွဲတောင်ပြီးသွားပြီဗျကကြီးပွဲခုနေမပြီးသေးပါနော်လေလေဟေးကဲကိုစည်းကွက်တလုံးထုတ်ပြီးဟောင်းมาเลยဗျာကိုစည်းကွက်เนาะကျွန်တော်တို့အဲ့ဒါတော့မိကြီးနေမှာခြေထားတော့လဲဟောင်းမှာစောင့်နေကိုပကင်းနာကဲမင်္ဂလာပါငါဘဝနေငါဟာမိုက်တယ်ကွာကဲအဲအဲ့ဒါစတွေ့ရနှစ်အောင်လုံးကနှဲ့နော်ကြည့်တော့ချလို့ပြီးပါပြီတဲ့ညီလေးရေမပြီးသေးပါဘူးเนาะပွဲကကျူးစင်းပါဘူးကဲကျူးစင်းအောင်ပါတယ်ဗျကိုရံကောင်ကတော့ထပ်စင်းအောင်ပဲတယ်เนาะကျွန်တော်တို့ထိုးထားပြီးကောင်းကောင်းမာနေလိုက်ပြီးဟာဝနာဗျဖွာပုတ်မလို့လို့ねခရိုကန်သွားတာဗျเนาะစစ်သေးပဲအဆပဲကိုကြီးကမမေးနဲ့เนาะဟုတ်ကဲ့ပါအိုင်ရောဝနာနိုင်ပွဲဆက်ဟုတ်ကဲ့ပါဗျပွဲပြီးရင်လိုက်မချနိုင်အောင်ねဟုတ်ကဲ့ပါအဲ့မန့်နေပို့မြန်လာပြီဗျเนาะကျွန်တော်လိုက်လို့မမီတော့ဖြင့်ကိုဇီကောကဒီလောက်ပြည့်တဲ့လစ်တာနဲ့တော့ဆော့ရတာတော့မဟုတ်ခဲ့ပါပထမပွဲဘယ်သူနိုင်လဲဒါပထမပွဲပါတပွဲလေးပါနော်ပထမ1 1နံပါတ်1နံပါတ်1ရဲ့ရှေ့မှာပြုတ်ကြတဲ့နံပါတ်မှာဝုံပွဲပါဒီပွဲကနော်ကျွန်တော်တို့နံပါတ်မှာဝုံပွဲပါကိုဇီကောတလုံးထုတ်ထားပြီးကကြီးမတင်လိုက်ပြီးကိုဇီကောဟောင်းမာနေရလားတို့ရရလား
ဟုတ်ကောကိုရံကုံတို့အလူကတစ်နှစ်လုံးလားမဟုတ်ပါဘူးတူတာစောနာအပွဲပွဲကြီးတစ်ပွဲဆွဲစားထားပါတယ်နော်တူတာရဲ့တယုတ္တိယပွားတွေနဲ့ဟုတ်ကောဟုတ်ကဲ့ပါနော်ကျွန်တော်မရောက်သေးခင်ပွဲတွေလည်းဆွဲစားထားပါတယ်နော်ဟမ်ဘယ်လေးနဲ့ဒီဟိုတန်းနဲ့လေဘူကြီးနဲ့ဝင်းလင်းမူနေတာဖားရိုက်ပြီးတယ်လေဟုတ်ကဲ့ပါအဲ့ဒါကစီဖားပြန်ရဲငါတို့ကဖားရိုက်နေအဆင်မပြေဘူးလေကမ်းလာကိုကြည့်ကြည့်ကဲကျွန်တော်တို့ဒီဟိုတန်းနဲ့ဘယ်လေးနဲ့ပေါင်းပြီးဖားရိုက်ပါတယ်တဲ့နော်ကျွန်တော်တို့ကောင်းပါကောင်းပါမပူနဲ့အိုင်ဟူးသားကဲ2 point ပါနော်ကျွန်တော်တို့ကဘလူးရှိုးဖြုတ်ချတာနဲ့ကောင်းကောင်းကဲတမတ်ရပြီရသေးတယ်ဗျဟာကောင်းကောင်းမကေကန်နဲ့ပိုက်တိုးသွားတော့ဟုတ် point ပါဟုတ်ပွိုင်ပါနော်ကျွန်တော်တို့ကောင်းပါကောင်းပါဟူးသားကောင်းပါဟူးသားနှစ်ပွဲကောင်းပြီးပါဟုတ်ပွိုင်ပါနော်ကျွန်တော်တို့တောင်းနေတောင်းနေတောင်းနေအဲဟူးသားကောင်းပါခုနကဟုတ်ပွိုင်ပါဟုတ်ပွိုင်ပါနော်ကျွန်တော်တို့ဝါးမှာကြောက်ခဲတွေကဟုတ်ပွိုင်ပါနော်ကျွန်တော်တို့ဘဝကကိုပူကြီးနဲ့ဒီဘက်ကိုရံကောင်းနဲ့ထိကုန်ပြီညှိကုန်ပြီနော်တရေတယောက်ရောဘတ်မှာပါသေးရဲ့နော်ကဲဟုတ် point ပါဗျာနော်ဟိုဘကိုဘူကြီးလည်းကျွန်တော်ရေဘူးကိုဘေးမှာထားပြီးတော့អော်တာဗျာနော်ကျွန်တော်ကျွန်တော်လည်းရေဘူးဘေးမှာထားပြီးអော်ကိုရံကောင်းလည်းဘေးမှာထားပြီးអော်တာဗျာကျွန်တော်နော်អော်ရင်អော်ရင်လည်းဘ누구ကအတန်ကြောင့်ဖားသေးဖြစ်မလဲဆိုတော့စောင့်ကြည့်ရမယ်ဗျာနော်ဟိုဘကကိုဘူကြီးဖူးစဆိုပြီးတော့ရေဘူးကိုဘေးမှာချပြီးអော်သလိုဒီဘကကိုရံကောင်းလည်းရေဘူးကိုလက်မှာချပြီးတော့တော့ရှော့เนาะကျွန်တော်တို့ကြွေးကြော်နေတာဖြစ်ပါတယ်ဟုတ်ပါတယ်ဒီနှစ်ယောက်ရဲ့ကျွန်တော်တို့အားနေချက်အားသာချက်ကတော့ပွဲပြီးမှပြီးရပါလိမ့်မယ်ကျွန်တော်တို့အတန်ကြောင့်ဖားသေးဆိုတာဘယ်ကြားတွေစားမလဲစောင့်ကြည့်ရမယ်ဗျာ point ဟုတ်ကောင်းပါကဲ point ဟုတ်ပါဗျာအမှတ်ကတော့ point ဟုတ်ပါเนาะငါတို့ဘက်က point ပါဗျာဘယ်သူကဖားဘယ်သူကကြားဆိုတာတော့ကျွန်တော်တို့15မှတ်ဖြည့်အဖြည့်ပေါ်ပါလိမ့်မယ်ဗျာเนาะဘောနာချုပ်ထိုးတာပြီကက်ကြီးမာနေလိုက်ပြီကိုစည်းခွက်ကောင်းပါရဲ့ပါတယ်သကောသကောဒီဘူဒီမှာသကောနဲ့ပေါ်တယ်ယူလာပေးမယ်နောက်နေ့ကျရင်ကျွန်တော်လည်းရောင်းတယ်လေသကောကကျွန်တော်လည်းရောင်းတယ်ဟာမင်းကလေးရောက်ကြလေမတူလားကိုတရေချင်းမခတ်ဘူးလားကိုတရေချင်းမခတ်တော့ပါဘူးဗျာနော်လီပါပဲနင်းတော့ပါမင်းကလေးရောက်ကြလေကိုကြီးကောင်မင်းနဲ့မှဟူးသားလားကိုလေးမလားငါကလေးနဲ့မဟုတ်ယောက်ျားလေးနဲ့မဟုတ်မွဲနေတာပါဗျာနော်စီးတာလားနော်ငါရဲ့ကြားနေတာများဆရာမဆရာတွေများနေတေတော့မှဒါတေတော့မှမကြောက်ဘူးကဲအမှန်ကတော့ဟုတ် point ပါဗျာနော်ရင်ခုံစရာတင်ပေါ်လာအချိန်ကိုရောက်ရှိနေပြီဗျာနော်ကျွန်တော်တို့ဟင်ကြာဟုတ်ပါဘူးဟုတ်ပါဘူးကိုဘီနှစ်ယောက်ကြားတဲ့ကိုကောင်းကောင်းဖေးနေဖမ်းနေမိပြီမိပြီဘုနာခရိုချိတ်ကန်နဲ့ကောင်းပါတယ်ဗျာတကယ်ပါကန့်ခေတယ်လို့ပဲပြောရမယ်ဗျာကပ်ဘလူးရဲ့မာယာခွင်ပါဝါကန့်ခေတကယ်ကန့်ခေတယ်ကပ်ဘလူးကပို့မလို့လို့နဲ့အမှနှစ်ယောက်ချင်းကိုဖိုးသွားတာစားပိတ်ဟန်လည်းတော်တော်ကောင်းတယ်ဟိုမှာကောင်းကောင်းဖေးနေဖမ်းသွားတာလည်းတော်တော်ကောင်းသွားလို့အဲ့ဒါအင်းနေတဲ့စားပိတ်အားမှမဟုတ်ခရိုရှိနေလို့ဒါဖောင်းသားမလို့ဆိုရင်ဆွဲဆွဲစားပြီအဲ့ကျွန်တော်တို့ဆွဲပါပါအေးတော့ဒါဟိုယာသာကြီးတို့အခါခါမကြီးတဲ့ယာသာကြီးတို့လို့ဆိုရင်အဲ့ဒါတော့ပိုက်ထဲကိုရောက်ပါပြီဟုတ်ပါရဲ့ဒီ၃ခုခေါင်းနဲ့ပဲတိုက်မယ်လေယာသာကြီးတို့သူ့ရဲ့မိကြနော်ယာသာကြီးတို့ကျွန်တော်မြန်မာပြည်မှာလည်းခေါင်းသုံးခဲ့တယ်လို့ကျွန်တော်တို့ထိုင်းမှာလည်းခေါင်းဖြစ်နေပါတယ်နော်ကောင်းကောင်းဖြုတ်ချရင်ကက်ကြီးမနေလိုက်ပြီကဲကောင်းကောင်းရဲ့ခြေခွေစင်သွားတယ်နော်ကျွန်တော်တို့ကဲကက်ကြီးတဲ့တခါမှစိတ်မတူဘူးဗျဒီပွဲမှာတော့စိတ်ရောကိုယ်ပါပွဲထဲမှာပဲနှစ်မြုပ်ထားတယ်ဗျာနော်ကျွန်တော်တို့တကယ်ပါအင်မတန်မှအစ်ဆက်တည်ငြိမ်နဲ့ဝါရီသမားတွေနဲ့ပြည့်စုံနေတဲ့ကစားသမားတွေတို့မှဒီပွဲရဲ့ရလက်ကစိတ်တူတဲ့ရလက်တွေဖြစ်စီတယ်ဆိုတော့ကျွန်တော်ပြိသက်တွေပဲဒါစဉ်းစားကြည့်လိုက်ပါဒီပွဲရဲ့အတိတ်အနက်ကတော့ကျွန်တော်တို့နော်ဘလောက်တိန်နေဘလောက်နဲ့တယ်ဆိုတော့ကျွန်တော်တို့ပွဲပြီးရင်အပြေပေါ်ပါလိမ့်မယ်ဗျာနော်မရောက်ကိုကြီးမရောက်ကလာမဆိုင်တဲ့တော့ပြီးဒီဘွဲရဲ့ကျွန်တော်တို့အတိတ်အနက်ကတော့ငွေကြီးနေပဲချိန်ဆက်ထားတာဖြစ်တယ်ဗျရောက်ချင်ကြပါအောင်လေရောက်လဲချင်ကြပါအောင်လေအားမြူရတယ်ဆာမေမတို့ဆာမေတို့ကနေမော်ရောက်ကြအောင်ဒီကြီးကကြီးတော့ဒီကနေကိုနိုင်ငံတကာပတ်သက်တဲ့ကောင်လေးတွေအဲ့တော့ရောက်ပါမယ်မော်လေးမရောက်ပါဘူးလေချင်လို့ကြအောင်ချင်လို့ကြအောင်နိုင်ငံတကာပတ်သက်တဲ့ဟုတ်ပါဘူးလို့ဘယ်လိုဖြစ်လို့တော့ယာကြီးကမဟုတ်ပါဘူးလို့ကဲပရိသတ်တွေကလည်းကျွန်တော်တို့ထိကုန်ပြီညှိကုန်ပြီကစားသမားတွေရဲ့နော်ပြင်းထန်တဲ့မာမာနာတွေကလည်းကိုင်းထဲမှာတော်တော်ပြတ်နေလာတဲ့အတွက်ဒီပွဲရဲ့အတိတ်နဲ့ကတော့ငွေကြီးတွေနဲ့ချိန်ဆက်ထားတာဖြစ်တယ်ဗျဟုတ်ကောင်းလိုက်လားလို့
ကောင်းဆိုအပြောကောင်းလို့တော့ပြောင်းစကားရောင်းရတော့မှာချေပုတ်လိုက်ပြီကောင်းကောင်းပြီးသွားပြီသူကိုယ်တိုင်လက်ထိထားတယ်ကပလူကောင်းပါတယ်ပွိုင်းအော်ပါကျူးစင်းပြီလားဆင်းလာမလားဆင်းပါပါဗျာနော်ဆင်းပြီလားမဟုတ်လားကျူးပါဟုတ်လားလောအောင်စင်းမိသားမဟုတ်လားကိုရအောင်ဆင်းပါဘူးစင်းရသေးဘူးလားစင်းတာပါဟာငါခုနလောအောင်စင်းသွားတယ်ကဲပြောရင်ဆိုရင်ခုချက်ချင်းလောအောင်စင်းသွားခဲ့ပြီဗျာနော်ကျွန်တော်ကဲဘယ်ဘက်ကြိုက်လဲဆိုတော့အေးကြားလို့စားထားလိုက်ပါနော်ဒီဘေအောင်ကိုကြီးတယ်အဲလိုညီညီဆိုရည်လို့နှစ်ဖက်ပြိတ္တပါဟုတ်ကဲ့ပါကိုချွတ်လေးဘယ်ကထွက်လာကဲကိုရအောင်ကတော့လဲပဲ1000နဲ့ဗျာနော်ကျွန်တော်တို့ကဲကောင်းကောင်းကလိုချင်တဲ့ညီကိုတွေဆက်သွယ်လာလို့ရပြီဗျဂျူးစင်းသွားပြီဗျာနော်အလုံးညီဟူစာကမတောင်းတာနဲ့ဟူစာဖားတဲ့ရိုက်ခံနေရတာဟူစာမတောင်းတာနဲ့နိုင်ငံတော်ပတ်ခတ်တဲ့ကိုရကုန်တလီရမယ်ကိုကြီးဟာတလီရကိုကြီးဟိုတထောင်ပဲဩဟုတ်ပြီကဲကတ်မယူတော့ဘူးတဲ့ကောင်ညီเออวะนาไก่ตัดมั้ยเนี่ยวะนาฮะก้องมาดิเดี๋ยวๆครับยกขึ้นยกขึ้นงาပြောတယ်ပုတ်ချင်းမဲ့ထိုးအောင်มาတယ်ဟုတ်ပါတယ်ဗျာเนาะပိတ်နေလို့ပိတ်နေလို့ကဲမอยู่တော့ဦးတယ်ဗျာเนาะချင်းချင်းလေးသားမှုထားကြပါกว่าတဲ့ဟုတ်ပါတယ်ဗျာထားပါတယ်ဗျာเนาะဟုတ်တယ်ဗျာเนาะကျွန်တော်တို့တလေးတစားနဲ့เอ้ยงาญีเลยပြောဘာနိုင်ငံနေထိုင်းနိုင်ငံမနေနေမရောက်လာโอเคပါဘယ်သူမှတော့မယူထားပါဘူးအကိုရှာပေးပါမယ်ယူထားပေးမယ်เนาะညီလေးမို့လို့ဒီပါယူဒီကွာပြေးချက်လိုက်ပြေးချက်လိုက်ဟိုနေတင်းတော့ပြေးချက်လိုက်တင်းတော့မကွာပါဒီတော့လက်ခံဒီအားများမသိတယ်ခြေလုံးကြမ်းအောင်ဆင်းဆင်းခြေလုံးကြမ်းအောင်ခြေလုံးကြမ်းအောင်ခြေလုံးကြမ်းအောင်ဒါပင်ထိုးပြီးလိုက်អော်နေឆောက်ឆောက်ပြီးတော့ဆက်ထောင်းထောင်းလောင်းလာပြီတင်းနဲ့တန်းနဲ့ချီလောင်းလို့ရှိရင်ဘယ်လိုနေလဲမသိဘူးအဲကကြီးပုတ်ချင်းမှာဖိုက်တိုးရပါတယ်ကွာနော်ဒီစိတ်ကြီးဝါကြီးတော့တော့ကြီးကုန်ပြီဗျဟုတ်ပါတယ်ကွာနော်ဟုတ်ပြီမာရေးဆွေးပဲရေမကုန်တော့ဘူးကဲလက်អော်ပါတော့ရွယ်မဟုတ်တော့ဘူးလေစီးလာတော့ခေါ်စီးလာအေးရေဘူးနှုတ်တော့မကြီးရေဘူးနှုတ်ရောင်းပါဦးမကြီးတော့ကျွန်တော်ကကစားသမားတိုင်းတော့ကျွန်တော်ဝတ်တော့တယ်အားနေသေးပဲဟိုဘောဒီကောတယ်ဟဲ့ဟဲ့ဘွေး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 အလုံးညီလေးဘယ်ကြိုက်ရေးစီပေါ့နော်ရတယ်ညီလေးကကြီးဂျာချင်းထိုးတာဗျာနော်အေးဟုတ်ပြီတော့တော့ချက်အားနေကတော့ဘယ်လိုလဲရှင်းကြအောင်ရှင်းကြအောင်ပါရင်ခုံလိုက်ပါအေးပူဆိုရင်တော့လက်အောပါပဲဗျာနော်ဆိုင်လည်းတောက်နေပါပြီနော်ဝါဒီပြန်နေတော့ဒီကတိနိုင်ချက်ခိုင်းပါဗျာဟောကောင်းပြီးသွားပြီဗျာနော်ဝနာကောင်းလိုက်တာဗျာပွဲကတကယ်ကိုဆက်ရှိန်မြင့်နေပြီဗျာနော်ဟုတ်တယ်ခင်ဗျာတော့စီရင်ခိုင်ချိန်မှာငါလီးတယ်ဆရာလေးမင်္ဂလာပါပရိသတ်တွေထိကုန်ပြီညှိကုန်ပြီဟုတ်တယ်ညီလေးရေပရိသတ်တွေလေးဝဲရေလေးဝဲပြောသလိုပဲနော်ထိကုန်ပြီညှိကုန်ပြီနော်ตางเงยพ้งเสร็จล่ะนะตางเงยลีตางเงยยี่พ้งเสร็จล่ะไปบาตางเงยไม่ล่ะเอาไล่ไล่จ่ายอันนี้ลงไปยังเออมีด้วยนะมันนายอย่างชื่อเลยเอ้ยเซนนายจ่อพี่တော့อ๋อนูปวยก็ล่นมั้ยဆိုရင်အချိန်တော်တော်လင့်မယ်ဗျာဘောစီရှားပြီကက်ကြီးมาနေနာနေမိသေးတယ်။အော်မြေကြီးထောက်သွားတယ်ဗျာနော်။အလုံးညီလေး။ခေါ်ပါရေးလိုက်လဲမတွေ့လိုက်လို့ညီရေးတာအဲ့ဒါကြောင့်။အမေဘာမေးအချင်းပဲ။အေးအေးအဲ့ဒါခဏလေးစောင့်နော်။အေးအေးအေး။လောက်ဝမ်းပါ။ဘီယာယူပါ။ကဲအမတ်ကလောက်ဝမ်းပါ။ဟေးကောင်းကောင်းတို့တမန်မိုးထားပါလေဗျာနော်။ကဲဝနဘက်ကကျွန်တော်တို့ရှိနေပါတယ်တဲ့19ပါတယ်ဗျာကျွန်တော်တို့။ဝနကောင်းပါတယ်။
ဝနာကနေပြီးတယ်။အော်ဝနာဘက်ကပဲဗျာနော်ကြီးကျော်တွေပြီးကုန်ပြီဗျာနော်။နေအောင်ကြီးမရသေးဘူးဖြစ်နေတယ်။ကောင်းတယ်ခွေးကောင်းတယ်ဒီစီပဲကောင်းတယ်ဒီစီပဲ။ကဲလက်ဝမ်းပါဗျာနော်။ကဲအမှတ်ကတော့လက်ဝမ်းပါပြောရမယ်လောက်ဝမ်းမို့ဥစားတဲ့ဘာနာနာပြန်စင်းသွားတာလားတဲ့ဟုတ်တယ်ဗျာနော်ပြန်စင်းသွားတယ်ကိုလီဝဲပွဲတွေဟုတ်တယ်ဗျာနော်လီဝဲပွဲတွေလည်းကြည့်ရမယ်ဗျာနော်ကျွန်တော်လည်းကြည့်ချင်ပါတယ်နော်ညီလေးလီဝဲရဲ့ပွဲတွေကောင်းပါတယ်ဗျာနော်ဟယ်လိုညီလေးเออๆๆ18တယ်ဗျာเนาะကျွန်တော်တို့ဝနာ18 2လီလောက်ရှိပါတယ်တယ်เนาะဝနာဘက်ကနေပြောမရသေးဘူးဗျာဘောစီအိုက်တိုးသွားပါလေဗျာမိဘတို့ကဲကကြီးဘက်ကညီကိုတွေဆက်တွေ့လာလို့ရပါတယ်เนาะကျွန်တော်အမှတ်ကတော့လက်ဝမ်းပဲရှိပါသေးတယ်ဗျာเนาะဟုတ်တယ်ဗျာ18တွေပြီးနေပါတယ်เนาะကွင်းနေမှာလဲတန်တာတို့ပွဲဆိုတဲ့5မိနစ်ပြီးပြီတဲ့တည်တယ်လို့ကိုမွန်ကြီးကိုမွန်ကြီးက5မိနစ်ကိုမွန်ကြီးဆိုတာတည်ပါတယ်ကဲလက်ဝမ်းပါဗျာနော်ဂျူးစင်းမှတ်တွေပါနော်ကျွန်တော်တို့ကဲကိုစည်းကွက်ကြီးစားပေးကတော့ချစ်စမ်းမောင်တောက်ဖို့ရတင်ထားတဲ့ရေဘူးကိုကန်ထည့်ပလိုက်တယ်ဗျာနော်ဘယ်တဲ့ကြည့်မရမှမသိဘူးဗျာယူမယ်ကြီးတဲ့ Okay ကိုရေးစကိုင်းစကိုင်းကိုဟိုင်းလာပေးပါဗျာနော်ပြောလိုက်ပါဗျာဒီကပ်ကြီးချုပ်ထိုးကြည့်ပါဘုဖက်ကြီးဟုတ်ကဲ့ပါဗျာနော်တရားတော်ပါတရားဝီဘကင်မမားမလားတဲ့ဟုတ်တယ်ညီလို့ရသွားပြီဗျာနော်မတင်ထားတဲ့ကောင်းပါတယ်ကိုစည်းကွက်ညီရဲ့ဘန်ကပ်ပို့လာပေးပါဘန်ကပ်ပို့လာပေးပါဟုတ်တယ်ဟုတ်ပါပါဟိုင်းဟုတ်ကဲ့မင်္ဂလာပါဗျာနော်ဒီစီပဲကိုကောင်မလေးတွေအတိရောက်သေးလားကိုပကင်းနဲ့ဟာအတော်ဆိုးနေပြီအဲ့ဒါတော့အောင်းအောင်ပဲမေးမှရမှာပါနော်တိန်ထားပါဗျာနော်အောင်းအောင်ပဲမေးမှရပါမယ်ကဲလက်ဝမ်းမှာပုတ်ချင်းထိုးပါကကြီးရဲ့ဟုတ်ကဲ့ထိုးနေပါလေဗျာကကြီးကတော့ကကြီးပုတ်ပါများလို့ DJ တွေတောင်ဖြစ်ကုန်ပြီနော်ထပ်ပုတ်လိုက်ပြီဗျာပရိသတ်တောင်းဆိုတဲ့အတိုင်းပဲနော်မတင်ထားပြီဝနာဟာကောင်းလိုက်တာဗျာဟုတ်တယ်ဟုတ်တယ်ညီကဲဝမ်းဘဝတဲ့ဘဝတဲ့ဝမ်းလက်ပါဝနာဘလို့ပေးလဲဦးအောင်ပိုင်ဆိုးဝနာ18တွေပေးနေပါတယ်နော်ဟာကိုစည်းကွက်ကောင်းလိုက်တာဗျာအဲ့လုံးရတော့နော်ကိုစည်းကွက်တကယ်ကောင်းလို့နေဗျာ။ဟောဘကဝနာနဲ့ကောင်းကောင်းနဲ့ဒါညာဘက်ချမ်းကိုပြေးခွဲသွားတဲ့ချိန်မှာဘယ်ဘက်ချမ်းကိုကျွန်တော်တို့ဆွဲပြီးတော့ခွဲပုတ်သွားတာဟာတကယ်ကိုရသမြောက်ပါတယ်ဗျာနော်။18ယူပေးပါ2လီးတဲ့မရတာညီ18တွေပေးနေကြလေ။ကိုဘကဝေးကြီးသေးတောက်တာတကယ်ကြီးလားမေးပြီးပါ။ဟာတော်ဆိုးလားဗလားမန်းနေရ။မလောက်ပါနဲ့လို့ပောက်ကြရမန်းနေဗျာနော်။နိုင်တွေထဲမှာမင်းကလေးတွေပါတယ်လေကြည်နေတော့ပါတယ်လို့အဟုတ်မှတ်နေပါမယ်လို့နော်ဝဲကြရင်ကကြီးတို့ကပူရော့လာတယ်တဲ့ကိုစည်းကွက်ကြလာတာဗျာလေဗျာအဲ့လိုလေမဟုတ်ဘူးဗျကိုစည်းကွက်တို့မှလည်းစပါးတွေဝါတွေရှိပါသေးတယ်နော်ကျွန်တော်တို့ညီလေးပြန်ဟိုင်းပြီးလို့ရလာတယ်ဟုတ်ကဲ့ကိုအောက်ပိုင်ရှင်ကျွန်တော်ကြည့်လိုက်မယ်နော်ကိုပကင်ရေဘန်နာဘတ်ပို့ပေးတာဘန်နာဘတ်ပို့ပေးပါဘယ်သူလဲညီညီဟုတ်ဟုတ်ပါကဲကောင်းကောင်းမတင်လိုက်ပြီဝနာကောင်းပါတယ်ရိုးရိုးထိုးရင်တဲ့တနေလုံးဟုတ်တယ်ကိုမွန်ကြီးရေနော်16ပေးရင်ယူမယ်တဲ့ဟုတ်ကဲ့ပါရိုးရိုးထိုးရင်တနေလုံးတောင်းတော့မပြီးတော့ဘူးထင်တယ်ဟုတ်တယ်ဗျဘယ်ကွင်းလဲဆိုတော့ကျွန်တော်တို့အုံးရိုင်ပစ္စည်းနားလေးကကိုလုံတို့ကွင်းပါဗျာနော်အုံးရိုင်ကိုလုံကွင်းပါ MC ရွေးညီလေးမင်္ဂလာပါဝနာစားပေးနဲ့အဆုံးတက်ရမယ့်ပွဲပါဟုတ်ကဲ့ပါကဘလူမနေထားနဲ့ကောင်းပါတယ်ကိုစည်းကွက်ကိုကိုအောင်အောင်ကိုသွားမရှုံနဲ့တဲ့ဟိုနေ့ကဂေါ်လီထည့်ထားတယ်ဂေါ်လီထည့်သွားတယ်ဒီမှာဒီမှာအောင်ကိုလင်းတဲ့အကောင့်နံပါတ်ဟုတ်ကဲ့ရေရှောက်ပါမယ်ဒ
ူဘိုင်းကနေအားပေးနေပါတယ်တဲ့ဟာဟုတ်ကဲ့ပါမြန်မာပြည်ကနေကျွန်တော်ဒူဘိုင်းကိုရောက်ရှိနေတဲ့ညီလေးတွေလောလောဆယ်ဒူဘိုင်းမှာအပူလိုင်းတွေမြင့်တက်နေတဲ့ကျမ်းမာကြီးလည်းဂယူဆိုင်ကြပါလို့ဟောမာနေဟုတ်ကဲ့ပါနော်ဒူဘိုင်းမှာအပူလိုင်းတွေမြင့်တက်နေတဲ့အတွက်ကျမ်းမာကြီးလေးတွေဂယူဆိုင်ကြပါဗျာနော်တားနေကကြောပဲနဲ့မရဘူးလားဆိုဒီဘွဲတွေကမဆက်ကသေးပြန်နော်ဆက်လို့တကယ်လို့ဖြစ်ရင်လည်းဖြစ်လာနေပါဘောအဲ့ဆော်ဆိုင်းအပေးနေပါတယ်ကိုပကင်းအဲ့လိုမှတ်နေမမှတ်ပါနဲ့ကျွန်တော်တို့အရန်အားငယ်ရလို့ပါနော်အဲ့ဒါတော့လည်းဟုတ်ပါလေဗျာနော်စားပြစ်ပါရင်တော့ဘက်ကရှာပါအလိုဒီလိုတူတာနဲ့ကကြီးနဲ့ဆိုဩတော်ဆိုးနေပြီတော့ဘယ်သူယူမလဲမယူတော့ဘောပွဲနေ့တွေ့မယ်မာမီတဲ့အေးလို့ကိုထက်ရဲ့ကဲဆဲခုံနဲ့ဗျာနော်ကောင်းကောင်းစေခွန်နှစ်လီရှိပါတယ်တဲ့ဟုတ်ကဲ့ပါနော်ကဘလူးနှစ်ယောက်ကြားထိုးထားတဲ့ကောင်းကောင်းဘယ်နဲ့ဖမ်းနေညာနဲ့တင်းနဲ့ဝနာဟောကောင်းကောင်းကောင်းလုံးပါလေဖမ်းထားတာ ड़ी နော်ကကြီးနဲ့သူတဆိုမခတ်ဘူး ड़ी ဟုတ်ပါတယ်ဗျာနော်ကျွန်တော်တို့ဘက်မှာတော့နေရာမကြည်သေးလားထိုးသေးရတယ်တော့ဆိုးနေပြီရှိပါလားဒါမဲ့ဘယ်လိုပြောရမလဲပွဲတွေကမဖြစ်ဘူးလေဗျာဘယ်တစ်ခါကြိုက်ပါလဲမန့်ကြော်လို့တယ်ကိုပကင်လိုက်တယ်အာမပေးတော့ဘူးဗျာဟုတ်ကဲ့ပါလို့မန့်နေတခါတလေကျွန်တော်ဒီ15စက္ကန့်အတွင်းကိုနှစ်မန့်လောက်ထက်ထက်တယ်ဗျာကျွန်တော်တို့15စက္ကန့်အတွင်းမှာမန့်တဲ့လူက2ယောက်လောက်ရှိတယ်ဆိုရင်အဲ့ဒီမန့်ကတစ်ချောင်းပဲပေါ်တယ်ဗျာနော်နှစ်ချောင်းမပေါ်ဘူးဒါတော့ကျွန်တော်သိလို့တက်လို့မဟုတ်ပါဘူးလို့ကိုမျိုးမြင့်ကြော်ပြောလို့ပါကနရှိကိုဖြုတ်ချင်းချပါတယ်ဟုတ်ကဲ့ပါနော်ကကြီးတို့နာနာပြီးခတ်ပါတယ်ဟုတ်ကဲ့ပါကိုဘယ်ကြီးမင်္ဂလာပါနော်ဟုတ်ပါတယ်ဗျာနော်ကဘလူကိုချုပ်ထိုးပါလို့ပြောပြပါတယ်ဟုတ်ကဲ့ပါဗျာနော်ပြောပြပါမယ်ကောင်းကောင်းတအားကောင်းနေလို့ပါတယ်ဖန်းချင်းတွေကကကြီးစားပစ်ကောင်းနေတယ်ဟုတ်ပါတယ်ဗျာကျွန်တော်တို့ကမြန်ဝါထင်ထင်နော်ဒါကွင်းရဲ့မြေသားခုံပေါ်မှာကျွန်တော်တို့ကမြင်တွေ့ရတာဆိုတော့ပုံပြီးသိတာတယ်ဗျာကကြီးရဲ့စားပစ်သွားနှုံးနေစားပစ်ထွင်းအားတွေနဲ့တခြားအသင်းကိုကျွန်တော်တို့ထွိတ်တွေပါတွေပေးထားမှုတွေကတော်တော်လေးကိုကြောက်စရာကောင်းပါတယ်ကိုချင်းထိုးခိုင်းဟုတ်ကဲ့ပါတော့လျှောက်ပုတ်နေပါရဲ့နော်ဆုံးလေးကိုဖိုင်တာဝင်ဆော့ခိုင်းလိုက်ပါဆုံးလေးခလိုနဲ့ပြီးရအောင်ဆုံးလေးခလိုနဲ့ကျန်နေပြီးပြီးပြီးပါကောင်းလို့မခတ်ဘူးဂျူးလီလာမင်းอ๋อเยี่ยโหบะชิ้นสัตตาลายเปี่ยวๆวะเลยชิ้นสัตตาชิ้นสัตตาตะอาญาเลยอะดูแลชิ้นกล้วยเนี่ยขึ้นมาတော့เลยเปลืองไม่ได้หรอกนะดีกล้วยเนี่ยดีกล้วยเนี่ยขึ้นนี่ไปแล้วปี้อย่างปี้อย่างมั้ยกวนยังกงอัตถ์ชูช่องเอาลงป่าวโหลดิโอเคป่ะเนาะกวนยังกงก็တော့ดีล่องเนี่ยก็เย็นมะคงมาอูเปียเนาะဒါကျွန်တော်တို့ခုံမြန်ပြီလားခုနကမခုံဘူးဆိုတော့တော်လေးအခုတော့ခုံသွားပြန်ပြီ။ကွဲပြီးတာအရင်လိုမို့လို့ပါတဲ့။စိုးထုံးရင်မင်္ဂလာပါလို့ဂိင်းတွေတိုက်မနေပါနဲ့လို့။နိုင်တာလည်းမဟုတ်ဘဲနဲ့လို့။ကိုပကင်အောင်ရင်လေးနဲ့တူတယ်ဗျာ။မိုက်တော့ဟာတညာလုံးလွှင့်နဲ့လိုက်တယ်မှာနော်။အဲ့မှန်လုံးဝရှယ်။ဟုတ်ကဲ့ပါလို့ကျေးဇူးများတယ်မှာ။အဲ့ဒါတော့လူရန်ယောက်ျားလေးတိုင်းတူပါတယ်။မတူဘူးပါ။အရက်မောင်းနေကွာသေးတယ်။အောင်ရင်ကတော့သုံးပါပါ။တော်ဆိုးနေ။ကိုရန်ကုန်ပြောလိုက်ပါပဲကကြီးမိသွားပြီကိုစည်းကွက်ကောင်းပါတယ်ဗျာနော်ကျွန်တော်တို့သားသမားတွေကြိုက်လို့ကိုယ်ကဒီညရောပြီးအောင်လာတယ်အေးလို့ကိုယ်ကဒီညရောပြီးအောင်လာငါလည်းမသိတော့ကိုယ်ဒါအတားနဲ့ကောင်းတော့ကနည်းနည်းလေးတာပါပဲဘယ်ချိန်ပြီးပြီးလောင်းတာနေနေပါကဲပွဲကတအားကြာနေလို့တဲ့ဘယ်ချိန်ပြီးမလဲလောင်းမလားတဲ့ပရိသတ်တွေကလောင်းနေတဲ့ညကိုတွေဆက်သွယ်လာလို့ရပါတယ်နော်တော်ဆိုးနေပြီဒီဘွဲတွေကဖြစ်လာရင်တော့ကောင်းလာပါဘီးကြပါတော့တဲ့မနဲ့အလုံစင်းရအောင်ပဲလို့တဲ့ညီလေးရဲ့နောက်ထပ်အမတာတာကြီးတို့ကိုအောင်အောင်တို့ဘွဲတွေလည်းရှိသေးတယ်နော်ထပ်ပြီးတော့အေးရေးပြက်ခံနိုင်ရင်ညီလေးတို့မတင်လိုက်ပြီဝနကိုစည်းကွက်မိတယ်ကဲစူးစမ်းမှုရဲ့ရလကတော့အကြည့်ပါဗျာနော်ပရိသတ်တွေတည်းထီအောင်လိုက်တယ်ဗျာနော်ကျွန်တော်ဒီမှာ6နေတာနော်တဲ့ကိုအောင်ရေးတာဟုတ်ပါတော့ဆိုးနေပြီဒါတော့ကျွန်တော်လည်းနည်းနည်းတော့ဟယ်လိုဘောစီမင်္ဂလာပါနော်စီရာစီရာညီလေးစီရာအာမင်းဟုတ်ဗျတသားကြီးရေကောင်းကောင်းရေအဲချစ်ဆန်းမောင်ရေအခုတိုင်လုံနေတဲ့ချစ်ဆန်းမောင်ရေကိုရန်ကုန် FC ကကြတော့ကိုအောင်ရေကိုအောင်ခေါ်မမနွဲ့ပေါ့နော်ကိုအောင်ရေကျွန်တော်တို့ပြီးရင်ကရင်လေးရေဘယ်လေးရေ
အမတ်ကလက်ဝမ်းမှာကြာလောင်တရားကရွတ်နေတာအမတ်ကိုဖတ်တာအတမိုင်းပို့လိုက်မင်းအဲ့ဒါကြီးกว่าသူများတမိုင်းလာမကြီးနဲ့နော်အော်ပြောပြောတို့တို့တို့တရားကရွတ်နေတာကွန်မန်းဖတ်တာဖတ်တာဖုန်းကြီးလူတော့မဟုတ်ပါဘူးဟုတ်ပါတယ်နော်ဟုတ်ကဲ့နောက်ပွဲကဒီကိုလုံး FC ကနေခတ်မှာကတသားကြီးရဲ့ချစ်ဆန်းမောင်ရဲ့ကောင်းကောင်းရဲ့ပါကိုကိုရန်ကုံရဲ့ FC ကကြတော့အောင်အောင်ရဲ့ဘယ်လေးရဲ့ကရင်လေးရဲ့ပါတပေါက်ဖိုက်တပေါက်လက်တပေါက်သက်တပေါက်နှိုက်ပါနော်တပေါက်ဖိုက်ပါဗျတယောက်ကြော်တယောက်ကြော်တယောက်နှိုက်အဖိုင်းနှိုက်တယောက်ပဲတက်မယ်ကောင်းပါလေကက်ကြီးနော်စာပိတ်ကတော့ရင်းနေပြီဗျာနော်ဟုတ်လားလို့လေဟုတ်ပါတယ်ဗျာနော်ကိုအောင်မဟုတ်ပါဘူးလို့မမနှွဲ့ပါနော်မမနှွဲ့ပါနော်နာမည်ပြောင်းထားပါလေမိအောင်ပါနော်ကျွန်တော်တို့မိအောင်ကိုကြည့်ရှောင်းပါနော်မိအောင်ကိုကြည့်ရှောင်းပါကိုအောင်ကိုရှောင်းတော့ကြားနေတယ်မိအောင်ကိုကြည့်ရှောင်းလို့ကိုဘကင်အာသွင်းကျိုးမလဲရသေးဘူးလားလဲပြီးပါပြီလို့ကျွန်တော်ဒီမှာအာသွင်းကျိုးလဲလာပြီကိုတို့ပြောလို့ကိုယ်တော့ခဏခဏပြောလို့ဒီမှာအာသွင်းကျိုးအစ်စ်နဲ့အစ်စ်နဲ့အစ်စ်နဲ့ဒီမှာကျိုးလဲလာခဲ့ပြီနော်အမလီမြတ်စွာဘုရားပြုတ်ကြကျိုးကလဲလိုက်ပြီလို့ကျွန်တော်ဟိုကျိုးက original ဗျအဲ့ကျိုးကတော်တော်ကောင်းပါလေကျွန်တော်ရဲ့ဒီလက်ရှိဒီဖုံးလေးပေါ့နော်ဒီဖုံးလေးဝယ်ကနေက9နှစ်ရှိသွားပြီအဲ့ဒီကျိုးစမ်းမရှိလို့မလဲတာပါမလဲတာပါကျွန်တော်ဆိုင်ရတယ်ကျွန်တော်ဒီကျိုးကကြတော့အခုလိုင်းလွင်းနဲ့ဖုံးဝယ်လို့ပါလာတယ်ကျိုးနှလုံးလုံးကကျွန်တော်တို့ကိုအောင်3000ကျွန်တော်ဒုက္ခပေးလိုက်ပါနော်ကိုအောင်ရက်ဆက်တယ်လို့အာတော်ရည်ရပေါ့ကိုရန်ကုန်900စိုက်ပြီလို့2500ပဲကုန်တော့လားဘကင်ကဇာတိပါဖြစ်တယ်ဆိုတာမပြောကုန်ဘူးခွေမဟုတ်ဘူးဇာတိစခိုင်းဘကင်ကခင်ကိတ်တယ်ဗန်နေမှာပါမပါဘူးအဲ့ဒါမမလီနေမလီနေတခါကင်ဘူးတယ်ဟာအတော်ဆိုးတာလေးွားတာပေါ့လို့ကဲမှန်ကတော့လောက်ဝမ်းဗျာနော်ကျွန်တော်တို့ဝဲရစာပင် open မှုတာဗျာနော်ဟဲ့ကကြီးကြားတယ်ကဲကြသွားတဲ့တို့က one over ဗျာနော် one over နော်ကဘလူးရဲ့ထောက်စာပင်တလုံးပေါက်သွားခဲ့ပြီဗျာ seven cc အစွမ်းနဲ့စမ်းတက်ပြီလားတဲ့အာကိုလှမြင့်ဦးမလောက်ပါနဲ့လို့ဝင်းလုံးဦးပိတ်လိုက်ဟိုလင့်ပေးပါလားဝင်းလုံးဦးလိုက်မလွင့်ဘူးဗျာနော်တော့တယ်ကိုဆုံးမတတ်နိုင်ပြီပါတရေပေးလိုက်တော့လေကြာနေပြီဟုတ်တယ်ညီလေးပူထွေးပေးလိုက်တော့မယ်နော်တန်တားကြီးဘက်ကကစားခြင်းပါနေဟုတ်ကဲ့ပါနော်ပတ်စံလွှဲလိုက်ပါပြချူပြီးတော့ကုံတားကြီးဘက်ကကစားခြင်းကျွန်တော်ထည့်ပြီးပါနေနော်လာခဲ့ပါကျွန်တော်ထည့်ကစားပြီးခိုင်းပါကကြည်မတင်လိုက်ပြီခေါင်းမာတဲ့ကိုစည်းကွက်စာမင်းရိုးရိုးထိုးဆိုတော့မိုးလင်းမယ်တယ်မဟုတ်ဘူးပြကျွန်တော်နှစ်ပါကူးသွားနိုင်ပါနေနော်စာမင်းရိုးတို့ဆိုတော့နှစ်ပါကူးသွားနိုင်မှာဒီပွဲဟုတ်တယ်ဗျာနော်1 all မှာရမ်းပြောလို့မရတော့ပါဘူးအရှုံးနိုင်ကတော့ဘုံကင်ထားသလိုပါပဲဗျာအုံငနဲ့ဒိုင်းငနဲ့တော့15မိနစ်15မိနစ်ပြည့်တဲ့ချိန်မှာမြည်မှာပါနော်အလုံးညီလေးအေးလေသူတို့ကစကိုင်းစကိုင်းမှာငွေလွှဲမနိုင်ဘူးကိုကလည်းမလုပ်ရဲဘူးညီရဲ့ဘာလို့ဆိုတော့ခံရတာလည်းများနေအဲ့ဒါကြောင့်အမဟိုကိုဟိန်းဆိုတဲ့အကောက်တော်မှာအကိုဒီလောင်းပြီးတော့ရှုံးတော့ကြဘလော့သွားတယ်လေအဲ့ဒါကြောင့်အဲ့ဒါကြောင့်ကောင်းကောင်းပါကခေါ်ပဲယူသွားပါတယ်ပြောကောင်းကောင်းဆက်ရှိပြီးတာကောင်းကောင်းဆက်ရှိခေါ်ပဲယူသွားမှလည်းမေးရတယ်နော်ကောင်းကောင်းဟိုနာတစ်ဆက်ဝမ်းကြီးလာတယ်ဟုတ်ပါတယ်ဗျာနော်ဝမ်းကြီးပါဗျာနော်အထူးတဲ့အကြည့်ပါပြီဒီလိုနိုင်ကြီးရှင်းပါတယ်ဒီပွဲတွေကတော့ပွဲတွေရင်းရင်းတော့ကတ်ကြည့်ပါအဲကိုတို့ပဲချင်းတယ်နော်38 38 38 ရှစ်ပွဲတွေကတော့ဒီများများနေတာဒီပွဲတွေကဲမာတင်လိုက်ပြီးဝနာဟောကောင်းလိုက်တယ်ဗျာနော်ကဲမှတ်က1 over ဗျာနော်အလိုရေစတဲ့လက်များဝေမှာကောတန်တွေကြနေအောင်ကျွန်တော်တစ်ချက်ပြန်ကြည့်အောင်ခဏလေးနေမှာစဉ်းစားပြီးပြန်ပြောမယ်နော်လောကမင်းမြာမလားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တစ်ချက်စဉ်းစားအောင်မယ်အဲ့ပွဲသုံးသက်လိုက်အောင်မိထားတဲ့ဝနာကောင်းပါတယ်နော်2 1ဖြစ်သွားပြီဗျာနော်ကျွန်တော်တို့2 1မှာကဲကျွန်တော်ငွေစလေးရောက်ရင်တော့ကျွန်တော်လုတ်ပေးမယ်ဗျာနော်ဟယ်လိုဘောဒီပြောလိုက်ပါမယ်ဗျာနော်
38ปีแล้วดิเปียจนเทนอ๋อ38ปีดีล่ะกูอ๋อเอง38ปีดีล่ะกูอ๋อเออบอดี้ไปเมเนี่ย5000เนี่ยเอออดีปิ้วได้มั้ยเนาะบอดี้ย่าไป38 2000บอดี้กัดจีบกันเนาะดูว่าไม่ห่าเลยว่าลงมาก็เห็นกูตะลงป่าอันนี้อันนี้อ๋อเองอ่ะอ่ะมามาดูรอดได้จองเปล่าแล้วมั้ยเนาะเนี่ยเนี่ยหมอหมอเปลี่ยนเปล่าแล้วมันดูใจเราอยู่ป่ะเนาะตูวันผิดน่ะตูไม่ตีหลอกเห็นตีหลอกกูไม่เปล่าครับเนาะดีกว่าปะกูแม่ๆโทรบาหอดดิเปียเนาะบอสซี่อ่ะอ่ะก็ตูวันผิดไว้เนาะบอสซี่อยู่เยล่ะSorry เนาะหอดดิตูวันว่ากัดจี้ตัวว้านเปีย17แมตช์วานาตัว17แมตช์อะไรจังเลยตูรอ18ไปดาเลยอ่ําไม่ตายเนาะตูเลยไม่ไปเยอฮะตูว่าล่ะอ๋อโอเคโอเคญีไม่อยู่รอดดิอ๋อเองกูอ๋อเองโอเคบอดี้ย่าได้ย่าได้ย่าได้เนาะไปนี่เลยโอเคป่ะบ่เนาะอืมปีได้ญีเด้วานาฮะก้องไล่ดาเปียโคชิเนี่ยไม่ขัดတော့ล่ะโคชิก็ล้อๆเลยเราอลุบไปลงนี่တော့เลยเปียเนาะชิ้นไม่ขัดတော့อัพซีดรีมมณีก็กะยินลีหม่านตัวได้เด้โอเคป่ะอัพซีดรีมนี่รอบถัดมินิ40ลောက်จองขัดอู้มั้ยพี่เห็นสเปนแห่เว้ยเอ้ยโหดเด้อเนาะอแงนอัพไปเนาะกูโหดเนาะฮะโหล่ะโคชิก็ดิဟာကောင်းပါလေကိုစည်းခွတ်เนาะကျွန်တော်တို့အဲလုံကတော့ကိုစည်းခွတ်ခွဲပုတ်တော့တာတကယ်ကိုလှပတည်တက်တယ်ဗျာเนาะနိမ့်နေတယ်တဘာလေးနဲ့စားစမ်းပါခွဲကဘလောက်ကြာသွားပြီမို့လဲတဲ့ဘလောက်ကြာသွားပါလဲနာရီနဲ့40ရှိပြီတော့ကြာနေเนาะကျွန်တော်တို့ခွဲချိန်ကနောက်ကိုပြန်ထောက်ထားပြန်ပြီဗျာเนาะထောက်ထားတယ်ဗျာမာနေလိုက်ပြီဝနာဟာကောင်းလိုက်တယ်ကောင်းလဲဘယ်တော့မှမားလို့ဟင်းကိုဟင်းအကောက်ကတဲ့ကိုရိုးဖြစ်နိုင်တယ်နော်ကြီးလေးဟုတ်တယ်အဲ့လိုကိုပေါ်ထုံးရေကိုရိုးပဲစိုက်ခိုင်းရမယ်တိလားအကိုကြီးတမတ်နေနေတယ်ဗျ18တော့ပေးထားတယ်နော်ကြိုင်နေတတ်တယ်ဆိုတော့ကျွန်တော်ယူပေးပါမယ်ကပ်ဘလူက17မတ်ဝနာက12မတ်ပါဗျအကောက်နဲ့မယွန်းတဲ့အကောက်နဲ့ဟိုဘက်လာတာအကိုကကကြီးဘက်ကယူမယ်ဆိုရင်တော့18ရပါတယ်နော်ကောင်းကောင်းကိုစည်းခွက်စီမှာပဲချုပ်ထိုးထားပြီစင်ထွက်သွားပြီဟာရသေးတယ်ဝနာကောင်းပါလေဗျာအိုဟိုရက်ဆက်တဲ့ပြက်ကလေးဟုတ်ကဲဟုတ်ဝမ်းပါအဲခုနကပတ်စံလွှဲလာတဲ့ကိုကိုအောက်ပိုင်ရှင်ကိုကြီးဟုတ်ရောက်သွားပြီဗျာနော်မယူရင်မယူပါတော့နဲ့ဗျာယူမယ်ဆိုရင်တော့ဆယ်ခွန်တောင်ပေးတော့တယ်ဝါတော့ကနော်ပေါ်နေတာပါပဲเนาะတကယ်ပေးมาပါတဲ့တကယ်ဝင်ရပါတယ်ပေါ်လေသူတို့ကတကယ်လို့ဟုတ်ဝမ်းပေါ်မှာယူရဲတယ်ဆိုတော့ဆယ်ခွန်ပေးပါတယ်တဲ့ကဲကျွန်တော်အမြင်တော့မယူစီခြင်းတော့ပါဘူးဗျာเนาะကြည့်ရတာလည်းတိတ်မတန်တော့ဘူးเนาะနှစ်မှတ်ပဲကြံတော့တယ်ဆိုတော့ဘလို့ဖြစ်ရှုပ်မဲ့ဒီဟွာတာပေါ့ကဲအမှတ်ကတော့ဟုတ်ဝမ်းပါမိမဒီလောက်အတန်တန်မာလိုက်တာပေါ့အဲ့ဒါပြောမိမယူဒီအသက်ရှိတဲ့မိမရှိခိုးသွားမကြိုးတဲ့။ယောက်ျားကိုခတ်ရပွဲကိုအကြိုက်လား။မင်းဘာသာတော့လားအေးဆေးပဲ။ဟုတ်တယ်။ခွေတကယ်ညပြန်မှုကြိုး။ဘယ်နဲ့ပြန်လုံးစီနိုင်ဘူး။ဒီအာကျွန်တော်အဲ့ဒါပဲစဉ်းစား။အောင်တို့ပွဲကိုအောင်တို့ပွဲမှာလွှင့်ရင်ကောင်းမလားမလွှင့်ကောင်းမစဉ်းစား။အင်္ဂါတော့တရရနေနေရနေရတဲ့၃ရက်တော့လုတ်ပြမှာ။ပြုတ်နေမယ်အလောက်ကလည်း။ဒါကတော့မိခင်အရင်မြတာယာယုံကြီးကိုလည်းမစွန့်ခွာနိုင်သေးဘူးဗျာနော်။ကိုရတော့တဲ့ထားပါလေဗျာနော်။၃ပါ။ချုပ်ထိုးခိုင်းကကြီးဟုတ်ခဲ့ပါဗျဟုတ်ခဲ့ကိုကြီးဟုတ်ကဲကကြီးစားပြီးဝေးသွားတာဖြစ်တဲ့တော့ကျွန်တော်တို့ဟုတ်ဝမ်းပါဗျာနော်ကျွန်တော်တို့ဟုတ်ခဲ့ပါဟုတ်ပါတယ်တော်ဆိုးနေယူဇာယူဇာကဲဟိုဘက်ကဟူးဇာတော့မြူးကြွနေပြီဗျာနော်ယူဇာယူဇာဟိုဘက်ကဟူးဇာမြူးကြွပေးမယ်ဒီဘက်ကိုရံကောင်ကတော့အနေမှန်ပုံပဲဗျเนี่ยเอาตาတော့ตูตะเปียนโกตะเปียนมั้ยเนี่ยกูซี้กล้วยมาล่ะบ่แกไดก็တော့อังเกยก็တော့โนบาဆိုပြီးတော့ကျွန်တော်တို့ဖောင်းဘောဖြစ်จ้องပြောထားในด้วยกัจจีซาเปกูเปลี่ยนชื่อมั้ยโทรยามาเปียเอ้ยงายีต้องไม่รู้ဆိုมึงอ่ะยีดิอုံตรงปิดเลยเนาะยัดเสร็จเลยเนาะเว้ยกระทาทําไมยีมั้ยတို့လေအကောင်လုံးမီလန်ပေါင်းတော့အကောင်လုံးလိုက်ထိုးနေတာပါပဲဗျာနော်ကဲကျွန်တော်ဒီဘက်ချမ်းမှာတော့တစ်ချက်ကြည့်လိုက်ပါ
အထုပ်ကြီးနဲ့ချုပ်ကြီးပါနော်ကျွန်တော်ထိုင်းနိုင်ငံကကျွန်တော်တို့ထိုင်းနေကိုပညာသားပါပါနဲ့လက်နှစ်ချောင်းလက်သုံးချောင်းနဲ့တင်ကျွန်တော်တို့ပညာပြခဲ့တဲ့ချုပ်ကြီးပါဘုရားတော်စိုးနေကောင်းကောင်းရေခပ်ဖို့ကျေးဇူးပါယူသည်ဟမ်ဘုရားကျွန်တော်ရေဘုရားကျေးဇူးပြတယ်ဘုရားခင်လေးရဲ့ဘယ်လေးရဲ့ပါကနော်တုဒ္ဒပွဲမရှိတော့ဘူးလားတုဒ္ဒကတော့ဟပ်ပိုင်းနဲ့ရက်ဆိုင်ထားပါတယ်နိုင်ပွဲလေးတွေနဲ့နိုင်တွေပါနော်ပြဖျားနေတုဒ္ဒနေမကောင်းလေဗျာနေမကောင်းတဲ့ကြားရရပဲအောင်ပွဲဆင်ထားပါတယ်တုဒ္ဒပွဲရတာနော်ရှိရစားပွဲလည်းပိတ်ထားပါတယ်နော်ချုပ်ထိုးပြီးတော့ချုပ်ဖမ်းတက်လာမေးပေးမေးတယ်လို့ရဟုတ်ကဲ့ပါညနေကကစုံကင်းလေးကိုရေလောင်းထားရလားကိုပကင်းနဲ့ညီလေးရေလို့ကိုပကင်းကိုမတနာတော့နဲ့လို့ကိုပကင်းကကစုံကင်းကရေလောင်းပေါင်းသိရင်တော့မှရုပ်ချောတဲ့မိန်းကလေးတွေကိုပဲကိုကအဟုတ်ပြောပြီးထားထားတာပါနော်ကိုပိုင်ကားလည်းဖြစ်သွားပြီခောက်ချိုးပြီးမယ်ညီလေးရေမယူတော့တော့လေနော်ဟုတ်ဝမ်းဆိုတော့ကဲဟုတ်ဝမ်းမှာအထုပ်ထမ်းမဲ့အဖွဲကဘယ်အဖွဲဖြစ်မလဲကြည့်ရမယ်မာတင်လိုက်ပြီးကိုစည်းခွန်းကောင်းပါတယ်good good အကိုရေးတဲ့ကက်ကြီးခောက်ချိုးရရင်ယူမယ်ကဲစောနာခောက်ချိုးပေးတဲ့အကိုနဲ့ကက်ကြီးဘက်ကကဲယူမယ်ဆိုတဲ့အကိုလိုက်ထဲမှာပဲကျွန်တော်တို့ညှိလိုက်ပါနော်ကျွန်တော်တို့တယောက်နဲ့တယောက်ပြေးပြေးလေးလေးညှိပြီးတာနဲ့တယောက်နဲ့တယောက်ယူလိုက်ကြပါဗျာနော်ဘေးကြီးပြောတာပါဘေးကြီးကိုပြောတာပါနော်ချွေချင်းလုံးလွင့်နဲ့ပေ့တိကျလို့တာချွေချင်းလုံးလို့ရိုက်ရှာလိုက်ပါဗျာပေ့တွေ၄၅ခုလောက်တက်လာမှာပါနော်ဟာကောင်းလို့နဲ့ဗျာအဲ့ဒါကြီးကတော့တကယ်ပါလို့ကျွန်တော်ရန်ကောင်းတယ်ကောင်းပါလေကောင်းပါလေဗျာပြည့်တော့ကျွန်တော်မသိရင်ဒီကွင်းထဲမှာကစားနေဝနာနဲ့ချုပ်ဇီးကွက်စီကိုထိုးပါတဲ့ဟုတ်ကဲ့ပါလို့အားကြီးနဲ့ဘောစီရဲ့ကိုပကင်းအတန်ကြောက်လာမယ်လဲတစ်ချက်ချက်ဖြစ်တယ်ဟာတော့ဆိုးလာပါလားတင်းတင်းဟာမီးပြီအစ်စေကကြီးမာတင်လိုက်ပြီကိုစည်းခွက်အောင်းနေပြနော်အဲ့ဒီပါပုံလွတ်ကြီးလွတ်ကြီးရတာကဲကိုစည်းခွက်ကတော့ကျော်တို့ဒီမာဒီပွဲတကယ်ပြဘေဘိုးနဲ့နေရှိတဲ့ယာကင်းတွေချောင်းကင်းတွေပတ်ဝန်းနေတယ်တနားကျော်ပါဒါကဝီပင်ခံတော့တနားကျော်တယ်လေဝီပင်ခံဟမ်ဒါဝီပင်ခံတာခံရတာပေါ့ဝန်နာဝနအဖိုက်နဲ့ပါဆိုတော့ချမ်းမြေ့ဝနအဖိုက်နဲ့ကိုဘကင်အဖိုက်နဲ့မှမျှမှာအဲ့ဒါတော့မှန်ပါတယ်နော်အိုက်မှန်တကယ်မှာဟာကောင်းကောင်းဘလို့ကြီးဆယ်ဝါတော့ကွာအဲ့လုံးကြီးဟာ yes ဆက်ပါရယ် yes ဆက်ပါတယ်ကွာကိုကြီးကဘာဖြစ်လာလဲငင်းငိမ့်နေပါလို့လောင်းတိုင်းရှုံနေအညာသားကြီးကပ်ပဒူးစားပစ်ကောင်းတဲ့နောက်ကမှကောင်းကောင်းရဲ့ဆယ်ချင်းကနေကျွန်တော်တို့နော်ဇုံခုံပြီးတော့ပါဆယ်သွားခဲ့တာဗျာနော်တကယ်ကိုကောင်းလို့နေဗျာကိုင်းနေမှာခတ်နေတဲ့ဒီလေးယောက်ကတာမန်လူတွေတော့မဟုတ်နိုင်ဘူးပြေနော်ကျွန်တော်နှစ်သားတွေပါနှစ်သားတွေများလားမင်းကနှစ်သားလားဟုတ်ခတ်ဖို့တကယ်ကောင်းလားကိုင်းနေမှာခတ်နေတာနှစ်သားတကယ်နှစ်သားတွေပဲဖြစ်မယ်ကိုပကင်းနဲ့အောင်နဲ့ကတော့6တွေပါတော့ဆိုးနေကိုကြီးကချုပ်ဖြုတ်တယ်ဝေးกว่าကြီးမှာကန္နာနာကိုကြီးလိုသိရလားအေးညီလေးပြောဘာမှမယူအေးစဟယ်လိုညီလေးပြောပါကိုကြီးကအေးဟုတ်ပြီ2000တော့ဟဲ့ကိုဘက်ကကိုရကောင်ဝင်ထုံးมาဖြစ်ပါတယ်ခုကတော့ကဲကောင်းကောင်းဘက်ကနေ2000 1000တလီလောက်ပါတယ်ဗျာเนาะကျွန်တော်တို့ဝင်သေးသွားဝင်ရမှာကောင်းကောင်းဘက်က2000 1000တလီလောက်ပါကောင်းကောင်းဖန်းချင်းတွေကတော်တော်ကောင်းတယ်တဲ့ဟုတ်ပါတယ်ဗျာဒါကတော့ကျွန်တော်တို့လက်ခံရမယ်ဗျာကက်ကြီးစားဖိတ်ကလည်းမညံ့မအောင်เนาะကျွန်တော်တို့တကယ်ကောင်းရင်ဖွင့်ပေးလိုက်လေတဲ့ကက်ကြီးရဲ့ဂုံစာပင်ကိုအဲ့ဒါလည်းမှန်ပါတယ်ဗျာနော်အဲ့ဒါလည်းပြောသင့်ပါတယ်ဒါကတော့သူပြိတ္တကိုပြိတ္တနော်သူဖန်ကိုဖန်နေဆိုတော့နော်ကျွန်တော်တို့ဒါလည်းပြောသင့်ပါတယ်နော်ဒါမစဲမစိုးရင်ရပါကြီးဗျမှန်လို့ရပါတယ်နော်မာတင်မီဝနာကက်ကြီးမီအိုးကဲဟုတ်ဝမ်းမှာကြုတ်လွမ်းမလားဆိုတော့စောင့်ကြည့်ရမယ်အေးဆေးရတယ်နော်ပါလာရမ်းပါသူလုံးမထီးနိုင်တော့နေပါတယ်ဗျာနော်မိယာမားလောကဲကိုပကင်ခုံထိုးနဲ့ဆိုလစ်မာတယ်ဝနာဟုတ်တယ်ခုံခုကြီးထိုးလို့ရှိတယ်လစ်တယ်တကယ်လစ်တယ်ဟုတ်တယ် I'm sweet ဝနာစားပစ်ထိုးရမှာတဲ့ပိုက်သေးဘူးဟောဘလို့တားကောင်းနေရင်ဂုံစားပင်ဖွင့်ပေးလိုက်မမ်းမြန်ပြီတော့เนาะကိုမင်းမင်းတို့ကဲကိုစည်းကွာခေါင်းကောင်းပါတယ်ကိုစည်းကွက်နော်
ရေခဲလူသားကောင်းကောင်းမှာဟုတ်ပါတယ်ဗျနော်ဟိုဘက်ကရေခဲလူသားကောင်းကောင်းဒီဘက်ကတော့ကျွန်တော်တို့ဒါတန်လိုက်ကက်ကြီးတို့ပဲဖြစ်ပါတယ်ဟိုဘက်ကရေခဲလူသားကောင်းကောင်းဒီဘက်ကတော့တန်လိုက်ကက်ကြီးတို့ပဲဖြစ်ပါတယ်ကျွန်တော်တို့ကက်ကြီးရဲ့စာပေကိုပြန်ကြည့်အောင်မယ်ချေပို့လိုက်ပြီခဲဝနာစီမှာပဲပို့ချင်းထပ်ပေါက်တယ်ဗျာနော်ကျွန်တော်တို့တူးဟုတ်လားဟုတ်လားကဲမှန်ကတော့တူးဟုတ်ပါကဲကကြီးရဲ့ပုတ်ချင်းကတော့เนาะကျွန်တော်တို့ဝနာစီမှာပဲပောက်ထွက်သွားခဲ့တဲ့တော့အမတ်တွဲဆိုတဲ့အမတ်ကိုရောက်ရှိခဲ့ပြီဗျကိုပကင်းတဲ့ဟုတ်ကဲ့ပါဖွင့်ပေးမယ်တဲ့ခေါင်းချုပ်ဖွင့်စော်တဲ့ဟုတ်ကဲ့ပါကကြီးဝနာတအားကောင်းတဲ့အဖိုင်နိုင်တယ်ဟုတ်ပါလားထိုးသိနေတာကြာပါပြီပုတ်ချင်းရတယ်ထိုးနေတာပါဗျာတောက်လျှောက်ပါနော်ကျွန်တော်တို့ကောင်းကောင်းတအားကောင်းနေရင်အိုးပင်းနေဟုတ်ကဲ့ပါနော်ဂုံစာမင်းဖွင့်တင်နေဟုတ်ကဲ့ပါအမန်ကန်ဖိုက်တာရှိကောင်းကောင်းမတင်လိုက်ပြီဝနာဟာကောင်းလိုက်တဲ့တက်ချင်းဗျာနော်ပြတ်တဲ့ချီငါလုံးခေါင်းမိုးလောက်ထိလာအေးကုံမီကိုပကင်သုံးလို့တတော်ဆိုးနေရေခုံရလုံးလို့ယူมาပဲဟုတ်ပါတယ်ဗျာဇောပိုင်มาပဲနော်ကောင်းချုပ်ကချင်းခတ်တဲ့နေရာတွေအများဆုံးမှာအသုံးမဝင်ဘူးတဲ့လေလာလိုက်စားပါဟုတ်ကဲ့ပါဗျာလေလာလိုက်စားမှတ်သားနေပါနဲ့နော်ကျွန်တော်တို့မှတ်သားနာယူလာမျိုးကြိုစီခန်းဒီလောက်ကြိုခန်းဒီလောက်ကြိုဟုတ်မှာဘယ်တွေရောက်လို့ရောက်ပါမှာမင်းနော်တက်လုံးနေတာကောင်းတယ်ဟုတ်ပါတယ်ဖိုးသေးနဲ့ပါလေဖိုးသေးနဲ့ချဘောတဲ့ကက်ကြီးပါဟုတ်ကဲ့ပါဒီဘွဲကက်ကြီးဘူးပုတ်ချင်းနေဟာဝနာမိသွားပြီဗျာကောင်းလိုက်တာဗျာကိုစည်းကွက်ကြီးရဲ့တက်ချင်းကိုဝနာဆယ်သွားခဲ့တဲ့တော့ပွိုင်းဆိုတဲ့မကိုရောက်ရှိသွားခဲ့ပြီဗျာချုပ်လေးကိုဟိုဘက်ကနှစ်ယောက်နဲ့တည်ပေးပါအေးလို့ကိုထိုက်တည်ပေးမယ်ကိုဘကင်ကြာသေးတော့တော်ဆိုးနေပြီရဆက်တယ်ချင်းတင်နေရနော်တကယ်လို့ဟိုဘက်ကရေခဲလူသားဒီဘက်တန်လိုက်ကက်ကြီးချင်းတင်ကတော့လောလောဆယ်လက်ရှိကျွန်တော်တို့ခိုင်းမှာတော့ဒါချင်းတင်ချင်းဆယ်မှာအကောင်းဆုံးနှစ်ယောက်လို့ပြောရမယ်ဟုတ်ပါကဲ့ဒီလိုလက်လိုက်လေပြန်ပြန်ဝင်လိုက်ဖုန်းနေပါအကလုံးထားခဲ့လားအေးအဲ့လိုမှဖြစ်မယ်နော်အဲ့လိုဆိုရတယ်အေးဘာဖြစ်လဲအလုံးလည်းမပြတ်တော့ဘူးလုံလည်းမပြတ်တော့ဘူးဒါလိုက်လဲလွှင့်ပြီးသားဖြစ်မယ်ပရိသတ်တွေလည်းဒါအေးရေးပြတ်သွားမယ်မင်းညာလုံစင်းနေဒီဘွဲကြည့်ပြီဘေးကလူတွေအိတ်ကုန်ပြီမအိတ်ပါဘူးလို့ဘေးကလူတွေကရေပတ်ထဲမှာရထားဆယ်သိန်းမောင်းနေတယ်လို့ဖြစ်နေပါတယ်နော်ဘေးကလူတိုင်းနီးပါးလောင်းထားတာဆိုတော့လေကဲတူပွိုင်းမှာဒါလိုင်းမောကြည့်တဲ့ညီကိုတွေတောင်မှဒါလောင်းထားတဲ့ညီကိုတွေတော့ရေပတ်ထဲမှာတော့ဘိုးတို့ပတ်သက်ဘိုးတို့ပတ်သက်ဖြစ်နေတော့ပြီဝနာဒီညတဲ့မြူးနေတယ်ဟုတ်တယ်ဗျတော်တော်ကြာတယ်နော်တဲ့ကြာသေးတော့ထားကြလားမသိဘူးတဲ့ဟုတ်တယ်ဟိုမှာကိုဝါတော့ယူလာတဲ့နှစ်ဘူးကဒီလေးယောက်ကိုတဝက်စီခွဲတိုက်ထားလို့ပါနော်ကောင်းကောင်းနဲ့ကပ်ဘလူးနဲ့ဟုတ်တယ်ဗျနော်နှစ်ယောက်လုံးကတကယ်ချင်းဆယ်ချင်းတင်တဲ့နေရာမှာတော့တကယ်ကိုလှပပြီးတေသက်တည်ငိမ့်တာကိုတွေ့ရတယ်ဗျထပ်ပို့လိုက်ပြန်ပြီဟိုးပိုက်မကျော်ဆိုတာပဲနော်ဂျိုဆိုးအတန်တိတ်နေတယ်လေဂျိုဆိုးလို့ရင်ထဲမှာတော့ယထာဆယ်သိန်းမောင်းနေတယ်လို့ပါပဲနော်ကျွန်တော်တို့ဘုပြောဂျိုဆိုးကဂျိုဆိုးကဟိုးနားမှာဝါဝါတုတ်တုတ်နေမှာအိမ်ညင်မဲနဲ့ကောင်အဲ့ဒါပဲနာမည်ဂျိုဆိုးနာမည်ကဂျိုဆိုးလက်မရှိကိုမြင်ဂျိုတော်မှလက်လာပါပါမပေါ့ဂျိုဆိုးရေတော့နေရနေတာနောက်ဆုံးတော့ကောင်းကောင်းကကောင်းကောင်းပါပဲဟုတ်ပါတယ်ဗျနောက်ဆုံးကကောင်းကောင်းတော့ကောင်းကောင်းပါပဲကက်ကြီးကတော့ကက်ကြီးပါပဲနော်ညီတို့ညီတို့ကတော့ကွေးပကင်ရဲ့တော်ကြီးကိုကြိုက်လို့ပါတယ်ပြုံးနေတာပါပဲနော်အများတန်းလို့လို့ပါတယ်နော်တော့ဆိုးနေပါအတန်လေးပိုစားလာပြီကိုပကင်ဟုတ်တယ်လို့ငါညီအကိုလဲဒါညီလေးတို့ကြည်ရင်ကြည်ရင်လည်းအိပ်ပြော်မှာဆိုတော့အတန်လေးဝင်ခံပြီးတော့អော်နေရတာပြေးထိုးခိုင်းမှရတော့ပါမယ်နော်ကကြီးနဲ့ကြောင်းတိုက်ကိုတွဲပေးရမှာတဲ့ဟုတ်ကဲ့ပါနော်မြန်မာပြည်ကကစားသမားတွေထိုင်းကိုတက်လာပါအားလုံးမြင်ချင်းတွေ့ချင်းနေတဲ့ပွဲတွေကြည့်ရမှာပါနော်ကပလူကပလူတဲ့ဟုတ်ကဲ့ပါကိုမွန်ကြီးကိုရဲ့ဖန်တွေကိုရိုးသားကြိုးသားသွားအားပေးလို့ရဟာမိသွားပြီကိုစည်းကွက်ဟာဆဒနာခွဲပြီတဲ့မလေးမာတဲ့နောက်ပွဲလွင့်ရင်လဲကြည်အောင်မာတဲ့ကိုပကင်းတဲ့အေးလို့ MC ရွေးရေညီကကြည်နိုင်မိမယ်အကိုလွင့်နိုင်မလားတစ်ချက်ဆောင်ကြည့်အောင်မယ်ကဲကဲမနဲ့အလုံးပြတ်မှလည်းကြောက်ရတယ်လို့စလာပါတော့ဝ
ဝိခဏကူကြီးနဲ့ကဲဒါကူကြီးလားအမှတ်ကတော့ point 2ပါကဲဟုတ်ကဲတို့ရဲ့ map plan တွေလာပြီကောင်းတယ်လေဒါမှတော့လေကိုလှမြင်ဦးရေမင်္ဂလာပါကဲကိုစည်းကွက်တလုံးထုတ်ထားတဲ့ကကြီးမနေနဲ့ကိုစည်းကွက်ဆွဲပေါက်တယ်ကောင်းလိုက်တာနော်ဘာဖြစ်မိတဲ့ကိုရခိုင်းတာမို့ကဲအမှတ်ကတော့2 point ပါကဲကျွန်တော်တို့အောက်ကခနာကိုမအယုတ်ရဲတဲ့ချုပ်လေးကတော့ point 9မကိန်းပါဘူးတဲ့ဗျာဟုတ်ပါတယ်ဗျာနော်မှန်ပါတယ် point 9မကိန်းလို့လေဂျူးစင်းနဲ့အမှတ်တွေဆိုတာဖြစ်လာခဲ့တာပါနော်ကဲကိုပေါ်ပေါ်ထွန်းရဲလို့ယင်ထဲကမပါတဲ့အပြုံးနေနဲ့မှန်နေဝင်ဝင်မှန်မနေပါနဲ့ကိုပေါ်ထွန်းရဲယင်ပတ်ထဲမှာလည်းခုနေဆိုရင်ယထာကြီးဆယ်စင်းတော့ခုတ်မောင်းနေလို့ဖြစ်နေတော့ပါပြီထိုင်းနဲ့ဒီကွင်းမှာတင်လိုက်ပါလားကိုပကေနဲ့ထိုင်းနေက point 2ညီလေးထိုင်းနေကမြန်မာပြည်သားကွင်းမှာတိတ်လားမဆော့ဘူးဗျသူတို့ကကျွန်တော်เนาะလာဆော့တာတော့ဖိစီတို့လောက်ပဲရှိတယ်ဖိစီလာမယ်ဖိပတ်လာမယ်เนาะကျွန်တော်တို့အနစ်လာမယ်ဒါဖိပတ်လာမယ်ပေါ့เนาะကျွန်တော်တို့အနစ်ကကိုပကေကြီးလာခြင်းအနစ်ကတော့ကိုဝတ်တော်လို့စီပဲသွားပါလိမ့်မယ်ဟုတ်ပါတယ်ဗျာနော်နာမည်ခေါ်ပေးပါတဲ့ကျော်တိုးပါဆိုလားကျွန်တော်မမှီနိုင်ဘူးเนาะတွေ့တာလောကတိတ်တိတ်ရထားအတစ်ပါဟာတဲ့အားရပါဒစ်လေသွားမယ်ဟာတော့ဆိုးလာနှစ်ယောက်ကြားတဲ့ထိုးထားတဲ့ကောင်းကောင်းဘယ်နဲ့စင်နဲ့ချင်းကိုညာနဲ့ပြန်တင်းနေဝနာကိုစည်းကွက်မိသွားပြန်ပြီဝနာဟာကောင်းကောင်းပြန်တင်းနေဟာကွာဟုတ်ကြရဲ့လားတော့လိုက်လွင့်ပြီးပထန်းရုပ်ပြနေတဲ့ကိုပကင်ဟုတ်တယ်ရှာထွက်နေပြီတကယ်ဟုတ်ကြရဲ့လားလို့ကဲကျွန်တော်ရဲ့ထင်မြင်သုံးသပ်ချက်ကိုပြောရရင်တော့ဒီပွဲရဲ့ပွဲပြီးချိန်ကတော့မိုးဘော်ကဒေဝနမင်းဂါရာစင်းရွရင်တော့တော်တော်နဲ့ပြီးမယ်မထင်တော့ဘူးဗျာနော်ဒီအမှတ်တွေကတကယ်ဆိုရင်ဒါမဖြစ်နိုင်တဲ့အမှတ်တွေလို့ကျွန်တော်တော့ပြောမိပါတယ်ဟုတ်ကဲ့ပါဟိုဘက်ကကိုဘိုကြီးကတော့တက်နေတယ်ဗျာနော်ကျွန်တော်တို့လွယ်လွယ်လေးပြခဲ့တော့လွယ်လွယ်လေးပြခဲ့ပေါ့အရှိရပရိသတ်တွေအိမ်မှာဆိုလို့ပါတော့ကဲလွယ်လွယ်လေးလောင်းသားစာတာကကောင်းကောင်းတို့ဘက်မှာပါတယ်ဟုတ်ကဲ့ပါကိုကြောင်းသားလေးဒါထိုင်းနိုင်ငံမှာနော်ခြေတုံးလုံးနဲ့ပတ်စားလာခဲ့တဲ့ကိုကြောင်းသားလေးမင်္ဂလာပါချုပ်ကြီးကတော့ကြည်နေပါတယ်နော်ကိုကြောင်းသားလေးဆိုတာရေချုပ်ကြီးကလှမ်းကြည်နေပါတယ်ကောင်းကောင်းဘယ်နဲ့ဆဲတယ်ကိုပကင်းတို့တက်မလာခဲ့ဘူးဗျာနော်တူဟုတ်လားတူပွိုင်းဖြည်းညီလေးဖြည်းဖြည်းရေးအေးလာလေးတော့ရေးရမေးတော့ဘူးလေရေးတော်ကုန်းတယ်ကိုကြီးရေးခဲ့တဲ့ဟိုပူတင်းရေးရကိုတိတယ်ကိုတိတယ်ညီလေးရင်ဝင်ထဲမှာလဲဒါနှွေးခေါင်းခေါင်းမှာမီးတောင်ကြီးပေါက်ခွဲသလိုဖြစ်နေတော့ပြီနော်မိမကမာတယ်လို့အဲ့ဒါကိုရန်တန်းတော့ကောင်းတန်းကောင်းပြီးတယ်အေးလို့ရှာသေးပါလားยาดีอ่ะกုံมีတော့ဟိုတနေ့อ่ะပဲမင်းမယ်10ကလောက်ယူသွားပြီးတော့စားပြီးနေနေတဲ့ကိုရံကုံဘက်ကတဲ့လေးဖြူတချင်းလေးစူပြပါတဲ့ဟုတ်ကဲ့ပွဲပြီးရင်စူပြမယ်ဗျဟာကောင်းလိုက်တာဗျာဟာဝနာလည်းကောင်းသေးတယ်ဟေးတိုင်ပါကံမိကွာဝနာ6 6 6ကြည့်ဦးကြီးကဲဟုတ် point ဗျာကတ်ကြီးရဲ့ပွတ်ချင်းဝနာကြိုးစားပြီးဖကင်ကန်တာဗျာတကယ်ကြည့်ကောင်းတဲ့ပွဲပါကွာဟုတ်တယ်ဗျာကိုဟာဟိုက ဟိုမှာဝနာဆိုဘယ်လောက်ထိကြိုးစားလဲဆိုကျွန်တော်ဟိုမှာခြေတော့ပေါက်သွားလားမသိဘူးဗျာနော်လာပါတယ်လို့နော်ဒိုင်းကုံကိုဖကင်ကန်မိသွားတာဗျာနော်ကျွန်တော်တော့ဖကင်သမားတော့အဲ့လောက်မရဲပါဘူးဗျာဒိုင်းကုံကိုကန်အလောက်အထိရမှာတော့စားမရှိပါနော်နော်ကင်းလေးမင်းအမားနေပါနော်ချုပ်လေးကိုထိုင်းနေနဲ့တဲပေးပါအေးလို့ကိုထက်ရင်မင်းပဲတဲပေးလိုက်တော့မင်းကောင်တော့ကဲဟုတ် point ပါကျွန်တော်ပြောသလိုပဲဗျပြောရင်ဆိုရင်ခုချက်ချင်းကကြီးတို့တမတ်တက်သွားခဲ့တဲ့တို့ကရင်ခုံစရာတင်ပိုလာဖြစ်သွားခဲ့ပြီဗျာနော်စင်းတော့စင်းတော့မြင်ရတယ်ဒါလည်းအပီလို့ဟုတ်ပြပါအိတ်ချင်းပြအောင်နဲ့ကိုပကင်းနဲ့ HD လေးပြပေးပါဟာအတော်ဆိုးလာပါလားလေးတာဗောလို့ကိုတို့ကလည်းပေါက်ကရမန်းဖို့တက်တက်ကအုံနောက်ကိုနော်တော်တော်ချိန်ထားပုံရတယ်ကကြီးခြေခွင်မရတဲ့ဝနာစီကိုပဲဖြုတ်ထိုးပါဝနာဟာကောင်းပါနဲ့ဒီလုံးကတော့ဗျာနော်ဝနာစားပြီးထိုးရမှာတယ်ဟုတ်တယ်လို့ကိုသက်ချိုရေနော်ကောင်းကောင်းတော့သူပဲစားပြီးထိုးမယ်ဗျာနော်ဟဲ့ကောမတ်ဩအေးတယ်အေးကောမတ်ပြေးရုံလားရေးတယ်ညီဆိုရေညီလေးမင်္ဂလာပါဟုတ် point နဲ့ငုတ်ရိုက်ခံရပြီတယ်ဟုတ်တယ်လို့ကိုဟာဟာရေနော်ကြည့်ကူမကင်းလို့ရအောင်တိတ်မပေါ်ကကြီးမနေလိုက်ပြီ
ကောင်းပါတယ်ကိုပကင်ပွဲတွေကြည့်ကျင်တာဟုတ်ကဲ့ပါလောလောဆယ်မစော့ဖြစ်သေးဘူးဗျနော်သူကယောက်ျားရင်းစိတ်ဝင်စားတာတော့တော်တော်ဆိုးနေမာမီကင်ရှေ့မှာပဲတဲ့မာမီကင်ရှေ့မှာပဲရှေ့မှာပဲရှေ့မှာပဲရှေ့လို့ပြခိုင်းနေဖြစ်မယ်ကိုညာသားကြီးပောက်ကြရတယ်မလုပ်ပါနဲ့လို့ကောင်းကောင်းမတင်လိုက်ပြီးဝနာကောင်းလိုက်တာဗျာနော်တက်ချင်းနေရတော့နားလေနော်တော့ကောင်းနေပါလေနော်ကကြီးတို့တမတ်ရရင်ဒီညတဲ့ပွဲကြည့်ရင်းနဲ့အလုတ်သွားပြီးတဲ့ဟုတ်ကဲ့ပါကောင်းကောင်းဘက်ကိုညီလေးဂျူကဆင်းပြီးသွားပြီးလို့ညီလေးအလုတ်သွားဖို့ပါမလုံးနဲ့နော်ကျွန်တော်နားမလဲလို့ဗျာနော်ကျွန်တော်အခုမှဒါကလေးတငယ်လောက်ပဲရှိသေးတယ်ဆိုတော့ HD ကဘာပြောမှမသိဘူးနော်ကျွန်တော်အဲ့ဒါအဲ့လာကြီးထက်တယ်မမှန်ပါနဲ့နော်အဲ့လာကြီးကိုထက်တယ်မမှန်ပါနဲ့နော်ကျောင်းကဲဟိုဘကမောင်ကြီးဟိုဘကဖြူဖွေးရတော့ဘူဘေးကဂူရွှေတိုင်းနေနေကျွန်တော်တို့နော်မန်းလိုက်မှုတ်လိုက်ပြန်ပြီဗျဖြူဖွေးကမှုတ်နေပါပြီနော်ချင်းလုံးနေကိုဘူဘကင်ဖီစီနေတယ်ဝမ်ဝမ်ချောက်ဘကင် HD ပြန်နေတယ်နော်တဲ့18ပါတယ်အာကိုကြီးမနောက်ပါနဲ့ကိုပကင်ကြာဆုံးသူဟုတ်တယ်ကျွန်တော်ကြာသေးတော့ပြီးလိုင်းလွင်လို့ပို့ကြာသွားတာဖြစ်မယ်ဗျာပွဲကမတင်လိုက်ပြီးကိုစည်းခွက်လိုက်ထိထားနဲ့ကောင်းပါတယ်ကျောင်းဆရာနဲ့ကိုပကင်နဲ့ဝနာတို့နှစ်ကိုပစားချရမှာမလုပ်ပါနဲ့လို့ကျွန်တော်ဒီမှာပဲစားပြစ်တပေးနေရတယ်ချုပ်လေးကိုထိုင်းနေနဲ့တည့်ပေးပါတယ်ဝမ်ဝမ်ထိုးဖို့ဟုတ်ပြီမောက်ပြီကကြီးဖြုတ်ချင်းကိုလည်းပဲရင်းထိုးရမယ်ဟုတ်တယ်မိကြရထွက်လာပြန်မဟုတ်ပါမှာနော်ကဲဒါတော့ခနာကောမှာအယုတ်ရေးတဲ့ချုပ်လေးနော်မြတ်မြကာဖွင့်ပြပါဟာလေဝဲတော်ဆိုးနေပါလားတို့လေဝဲရေလေဝဲဟိုတယ်ပြီးတယ်ဟိုတယ်ပြီးတယ်လေဝဲရေလို့မင်းအဲ့အရာကြောင့်ချင်းမခန့်နိုင်တာဖြစ်မယ်တပင်နဲ့ရင်နဲ့ကမြရေတပင်နဲ့ရင်နဲ့ကမြရေမြပြန်ရင်လည်းလန်ခကြီးကိုကိုကိုတင်ပြန်လိုက်ဖို့ပြပါမယ်ဝနဘတ်ပဲတဲ့ဟုတ်တယ်ဗျနော်ဟာလောက်ကြအောင်လို့တယ်လီဂရမ်နေပါပါလာကြပြန်ဟုံးမိတ်တီဟာလောက်ကြပါအောင်အတော်ဆိုးနေကြပါရင်ချေကိုဖြုတ်ပြမိကတ်ကြီးပိုက်မကျော်ဘူးညာနော်တရေရောတဲ့ရောက်လာပြီလားတဲ့ဟုတ်ကဲ့ကိုတရေရောဟိုမှာဟိုဘေးမှာအယောင်ထွက်နေပါတယ်လက်ညိုးတွေထိုးပြီးတော့ဘာစုရန်လောက်နေမှမသိဘူးကိုတရေကအစောတည်းပါပါတယ်နော်ဒီဘွဲကိုကြည့်ရတာလဲကြည့်တော်မကြည့်ရတော့ဘူးတဲ့ဟုတ်ပါတယ်ဗျာနော်တရေလာ6တာဟာလေဟုတ်ပါတယ်ဗျကိုတရေတော့6နေတာကြာပါပြီနော်ကောင်းပုံမှာ6လာလမ်းမှာ6လာရသတားကြီးတို့ကခတ်ရအောင်မလာနဲ့ဟုတ်ကဲ့သတားကြီးတို့ပွဲရတော့ကျွန်တော်တို့မနှက်ဖန်ရွှေ့ရမယ်ဗျခတ်တော့ပါဘူးကတ်ကြီးမိသွားပြီမာနေလိုက်တဲ့ကိုစည်းခွက်ဟာမိသေးတယ်ကောင်းပါလေဟုတ်တယ်လို့ဓနုလေးကြီးညီလေးကြီးနော်မလေးရှားနေအားပေးနေပါတယ်ဟိန်းသူတက်အောင်ညီလေးကိုနောက်လှတဲ့မှာမလေးရှားမှာကလေးကစားစရာတွေလာဝယ်ဥမှာပါနော်ကျွန်တော်တို့ဒါကြီးဒါကြီးမေးလေဟုတ်ကဲ့ညီလေးညီလေးပြီးရပါပါနော်တော်တော်မဲနော်ဟမ်အေးအတန်မထွက်အောင်မလားโอเคโอเคโอเคဒီမှာကျွန်တော်ညီလေးကက်ကြီးကတော့ရှားအမယ်ဗျာနော်โอ้เอ้ยโอเคกะจีอ่ะจรเราตอกีเนี่ยเหมียวนี่โหลว่ะนะเนาะตูสาเป็นทุ่ยสกาไม่พูดอ่ะเนี่ยเด้ป้ายไม่จ่อเปียนหมู่ญาเนาะตูอ่ะโทษแหละเฉยไปจ่อล่ะดีว้าล่ะบ่โทษพี่ว้าพี่หายอยู่ดูย่าတော့บ่ญาเนาะกูปะกินมาแหละกะเลี้ยงหีล่ะกูปะกินมากะเลี้ยงหีล่ะชี้ได้อีโหอตอซู้นี่เนาะชี้ได้หมูล่ะตอซู้นี่บีบลูโรโหลอตอซู้นี่บีมั่นเนี่ยแหละเนาะแม้ว่าเราไม่อยากได้บ่ซู้กะเลี้ยงอ่ะชี้ค้านนี่เปียนจนเผ็ดล้านนี่ไล่ปล่อยมาเปียเนาะကဲဝနာချုပ်ထိုးမယ်ဗျာနော်အမတ်တွင်ပြန်ဆင်းပေးပါတယ်တော့ဆိုးလာပါကဲဝနာချုပ်စားပေးပိုက်မကြော်တဲ့တော့ကဲကက်ကြီးဆူဒေါင်းလီတဲ့စောမြတ်မှုရဲ့ဆရာလေးဆရာလေးကဲကက်ကြီးတို့လည်းတတော်ကိုဒါပွဲကကြာနေပြီဆိုတော့တကယ်ကစားသမားတွေလည်းတတော်ကိုအားနေကုန်နေပြီဗျာနော်ကျွန်တော်တို့แกอ้าดอ้ากုံเองเนาะเปียอ๋องนี่ดิซ้าจ้าลงมั้ยขนาดนี้เนาะจรเรา
ဒီမှာပြကျွန်တော်အိုက်တော့ဒါတော့ကျွန်တော်အိုက်တော့เนาะကျွန်တော်အထုပ်ကြီးနဲ့ချုပ်ကြီးပါเนาะကျွန်တော်ရှင်းနေပါပြီဗျာเนาะအခုကခလုတ်ကြီးဖြစ်နေပါပြီဖြည့်ပေးဦးနဲ့အမှတ်ဘလောက်လဲတဲ့အမှတ်ကဟုတ်ပွိုင်းမှညီလေးရေเนาะโอเคကျွန်တော်အတန်တိတ်ပေးထားမယ်เนาะကျွန်တော်ညီစားပေးထိုးမယ်တန်တိတ်ဆိုတိတ်ပေါ့ကွာကောင်းကောင်းမိသွားပြီမာနေထားတဲ့ဝနာဟာကောင်းလိုက်တော့ကွာအဲ့ပို့ချင်းပို့ချင်းတွေပေါ့နေတယ်ဟိုးမင်းလို့ပွဲဟိုးမပင်မမ်းမင်းနဲ့ကလေးလိုချင်းရပါတယ်ဟုတ်တယ်လို့ကျွန်တော်ဖြက်လန်းကနေလိုက်ပလိုက်တော့မှာနော်ကျွန်တော်စိတ်တူပြီးတော့ဖြက်လန်းနေပါလိုက်ပလိုက်တော့မှာဒီနေ့ကုလုံးမလာပါဘူးဝနာစပင်းနဲ့ပြီးရမယ်ပွဲโอเค MC Rain ဖြစ်လာပါလိမ့်မယ်နော်ကောင်းကောင်းစပစ်ပါကောင်းကောင်းဘာစားပစ်ထိုးမလဲမသိဘူးဗျဟာရိုးရိုးစားပစ်ဗျကကြီးမနေလိုက်ပြီလာနောက်လာနောက်ခေါင်းသွားပြီဗျကိုစည်းခွန်းကောင်းကောင်းတို့ပဲနိုင်ရရှိသွားခဲ့ပြီဗျရက်ဆက်တဲ့ပြက်ကလေးတကယ်ဗျတကယ်ရှင်သာဗျကောင်းတယ်ဗျဒီမှာကြည့်ပါဘလောက်လောက်ရှင်သာဗျကောင်းတယ်ဆိုဒီမှာကိုစည်းခွက်လည်းဒါတော့စိတ်ပြတ်သွားပြီဗျဒီမှာပြန်ကျွန်တော်ညီလေးကက်ကြီးเนาะကျွန်တော်ညီလေးကက်ကြီးလဲဒါတော်တော်ကိုစိတ်တက်ကြသွားရင်เนาะကိုစည်းခွက်ကြီးရောကဲကိုဘကတော့ကိုဘကတော့ကိုဘူကြီးရဲ့ပြောဆိုညွှန်ကြားချက်အရာရိုးရိုးထိုးလိုက်တဲ့ချိန်မှာပွဲကပြီးဆုံးသွားခဲ့ပါတယ်เนาะဒါတော့ကျွန်တော်ညီလေးချုပ်ကြီးပါကျွန်တော်အကိုကြီးချုပ်ကြီးပါเนาะကတော့ကတော့ကိုဘူကြီးအကိုဘာဖြစ်တယ်ကောင်းလေးဆိုတော့အကောင်ကထပ်ပြီးထိုးလိုက်ဟူးစာ Okay ဒါကတော့ကျွန်တော်တို့ကိုဘိုကြီးရဲ့ဟူးစာကနေမြူးကြွသွားခဲ့တာပါဗျာเนาะကျွန်တော်တို့ဒါကတော့တမျိုးဆိုးတဲ့ဂျိုဆိုးပဲဖြစ်ပါတယ်ရှင်လေးညီလေးဒါလေးစိတ်မကောင်းဘူးလို့စော်စီသွားပြီးအေဒီရဘောပတ်သက်တဖုံးလိုက်ဟောတော်ဆိုးနေဒါကလေးမင်းစကားအောင်ငါမနေနားထောင်နေရတယ်ရိုးရိုးတက်လေသေးပါတယ်တေသွားပါပြီเนาะကျွန်တော်တို့ကဲဝနဒါကျွန်တော်ဒီမှာဝနရဲ့သူသာအာထုံးမှုတွေအလဲနွဲ့သွားပြီတွေ့လားနော်တို့ထိုင်းရောက်တဲ့ချင်းသမားတွေအဲ့လိုပဲနွဲ့နွဲ့သွားတာပါနော်ကျွန်တော်တို့ကဲတာကြီးတို့ပဲရှိတယ်ဗျာနော်ကျွန်တော်တို့တူလေးတူလေးတူလေးမရောက်ပါလားကွာပြရတာတိုက်ရောပြရတာကနောက်တစ်ခုပဲပါပြီကနောက်တစ်ခုပဲပါပြီကိုရောက်ပါအောင်ပါနော်ကဲကျွန်တော်ရှုံးသမားပါခင်ဗျာကဲသူမိမစကားကိုနားမထောင်လို့ရှုံးသွားတဲ့အတွက်တော့ဒါငိုကြွေးနေတာပါပါပြည့်ပြောကြည့်အတန်တန်မာတယ်မေယောက်ျားရဲ့ကိုခတ်တဲ့ပွဲကိုပဲလောင်းပါဆိုညခတ်တဲ့ပွဲမလောင်းပါနဲ့ပြောတာကိုအဲ့ဒါကိုလောင်းပြီးတော့ရှုံးတာအဲ့ဒါပဲမိမအယုသေးအသက်ရှည်မိမရှစ်ခိုးသွားမကြိုးအဲ့ဒါကိုတော့အလွတ်ကျက်ထားပါအေးကဲခေါင်းကညီလေးအမသာသာကြီးပွဲကိုကြည့်ကြည့်ပါလေဆိုတဲ့အမရှောင်းလိန်ကတော့နော်သာသာကြီးပွဲလာပါလိမ့်မယ်နော်သာသာကြီးပွဲလာပါလိမ့်မယ်လို့ကဲဒီမှာအောင်တို့ပွဲရှိတယ်ပြန်နော်ကက်ကြီးတို့တကယ်ကိုပြိုလဲသွားခဲ့ရတဲ့ပွဲပြန်နော်ဒီပွဲကတော့ရင်ခုန်စိတ်လို့ရှားသွားနေနော်ကျွန်တော်တို့တကယ်ကိုကြည့်ရှုလို့ကောင်းတယ်လို့ကျွန်တော်တို့ပြိုလဲမှုကလည်းဖြစ်ပေါ်ခဲ့တယ်ဗျနော်အဲ့တော့မထိုင်လိုက်တာလည်းပဲမတတ်တာရဲနေရမယ်ဆိုဒါလည်းပဲရဲနေရမယ်ဆိုသွားပြီကဲကျွန်တော်တို့သာသာကြီးပွဲရှိပါသေးတယ်နော်မိသားစုနဲ့မိသားစုအတွက်ရုန်းကန်နေတဲ့ညီလေးဝန်တော်အားပေးပါတယ်ဟုတ်ကဲ့ပါဗျာနော်ကဲကျွန်တော်ရဲ့ပေလီကိုလည်းလိုင်းအရှင်လေးနဲ့ကူညီပေးကြပါအောင်ဗျာမမရေးတဲ့အေးကိုတက်ညီနေမင်္ဂလာပါနော်နှွေမယ်မလားတဲ့အေးညီလေးရေအတစ်ချက်တိုင်မင်ကြည့်လိုက်အောင်မယ်အမကိုညီလေးတွေနဲ့နော်သူတို့ပြန်မလားမပြန်မလားပေါ့ကဲဝင်ရောက်ကြည့်ရတဲ့တယောက်ချင်းချင်းအထူးပဲကျေးဇူးတင်ပါတယ်ဝင်ရောက်ကြည့်ရတဲ့ညီလေးတွေခင်းကစားတာဝန္နာပါရင်လည်းကျွန်တော်တို့ရဲ့စင်ပြူတော်အေးချင်းမှာကြုံကြည်စိတ်ချသွားနဲ့ဝင်ရောက်ပြီးတော့ကစားလို့ရပါတယ်ဗျာနော်ကဲအားလုံးပဲဘိုင်ဘိုင်ဗျာကျွန်တော်နောက်ပွဲတွင့်ပေးမယ်ဗျာနော်ဒီပွဲမကြလာဘူးကျွန်တော်စိတ်တယ်တွင့်ပေးပါမယ်နော်